ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်9 ရက် 9 လ 59 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောစင်သေနှင့်ကြီးမိုက်အရိဏမနှင့်သောနကဝတ္ထုတရားတော်ဓမ္မရေမိမိကိုယ်ကိုမိမိသတိထားကြပါလို့ပြောမိမိကိုယ်ကိုမိမိသတိထားကြပါလို့ဓမ္မတွေသတိပေးလိုက်ဘုရားခင်ကရဏကြီးကရေသုံးပါးမှာတပါးပါးမင်းတို့ကြားလို့ရှင်သူတော်ကောင်းတို့ကိုလှုပ်ကြလို့ခေါ်လိုက်ရေသုံးပါးရှိတဲ့နဲ့ကတပါးပါးကိုသူတော်ကောင်းလို့လို့နှစ်ပါးတော့ရှိပါရတဲ့ငယ်တဲ့ရွယ်ရှိပါဆရာတဲ့ရွယ်နောက်တစ်ပြည့်ရွယ်ရောက်လာလို့ရှင်ရင်သူတော်ကောင်းအလုပ်ကိုကျိုးစားလုပ်ကြလို့ပြောတယ်သုံးပါးစလုံးတရားသူကြီးရှိပါရဲ့မလိုက်ကောင်းဘူးသုံးပါးစလုံးပါရတော့မလိုက်ကောင်းဘူးဆိုတာကိုပြောလိုက်အဲ့ဒါမှအရသုံးပါးရှိတဲ့နဲ့ကသုံးပါးကိုဝေဖန်ပြီးကြတာလက်သက်တို့ကကျိုးလို့ပြောဘယ်လိုကံကြရမယ်ယူပြန်တော်တာဒီညာတမ်းမှာပွင့်ညာတမ်းဆိုရမျိုးတဲ့ပုဂ္ဂိုလ်တွေကလည်းဆိုလို့ရှိရင်သူဘယ်လိုကံကြရမယ်ယူရှိတဲ့နှစ်တင်မှာမျိုးတဲ့ပုဂ္ဂိုလ်တွေဒီဥပ္ပေက္ခဥပ္ပါဒကဥပ္ပပိဋကတန်တွေမနှောင့်မယှက်ဖဲနဲ့ရှိကြပါမူကတရားသက်ရှိဘုရားလက်ထက်ကလူတွေသက်ဘလောက်ရှိပါလိမ့်လို့မေးမနဲ့ဖြေရထုံးစံတိုင်းတရားသက်ရှိရနော်တန်တွေဘယ်မှနောက်ဆက်လို့ထုံးစံတိုင်းသုတန်တိုင်းဆိုလို့ရှိရင်တရားသက်ရှိရဘယ်လိုလဲဒီကမှာသုတ္တာလို့ဆိုပြီးကြတာဓမ္မတွေလည်းသိကြတဲ့အတိုင်းသုတ်တယ်လောဘဒေါသမောဟအာဟုလာတာချုပ်ချင်းကြောင်းပဲဆိုရလဲသိပြီးသားပဲထားပါတော့အဲ့ဒါဘုရားကံကံစံသွားတာနှစ်ပန်းဘလောက်ရှိကြလို့ပြောလို့ရှိရင်ဓမ္မတွေသိတဲ့အတိုင်းပဲ2500ကျော်သွားပြီဆရာမရှိရဘူး2500ကျော်သွားပြီဆိုတာအာရမဓမ္မတွေသိကြတယ်2500အချိန်မှဒီတန်းလို့ဖြစ်ကြသေးတယ်အဲ့ဒါထုတ်တယ်အသက်တန်းထုတ်တယ်ဆိုတာလည်းမှတ်ထားကြပါဦးတရားမှာတစ်နှစ်ထုတ်ပါနှစ်တရားရှိလို့ရှိရင်တစ်နှစ်နောက်ရောအဲ့ဒါ2500ဆိုတော့နှစ်စိတ်နှုတ်ရတယ်နှုတ်ရတာကို95နှစ်တန်ပဲရှိသဘောကျ95နှစ်တန်ပဲရှိမယ်ဆိုတာအလုံးစုံဓမ္မတွေမှတ်ပါအခုမျိုးတဲ့ပုဂ္ဂိုလ်တွေအတိုင်းရှိရရင်ဘယ်လောက်ရှိပါအမှန်တန်ကံရှိရဲ့ရှိတာကိုမထည့်နဲ့စမ်းရရေးကိုကြည့်ကောင်းပြီဒါဖြင့်ဓမ္မတွေ95နှစ်တန်3ပုံပုံလိုက်ဆိုတော့အစိတ်ကြီးပေါ့3ပုံပုံလိုက်တော့ဘယ်လောက်ရအစိတ်ကြီးဆိုရရ3ပါးပထမအစိတ်ကတစ်ပါးဒုတိယအစိတ်ကတစ်ပါးတတိယအစိတ်ကတစ်ပါးဆို3ပါးရ3ပါးဖြစ်ရ3ပါးဖြစ်ပြီးကြတာတော့တဘာကမှာမင်းတို့သူတော်ကောင်းလို့လုပ်ကြအစဆုံးတဲ့သမီးရှိပါရဲ့ဆိုတဲ့ငါးပါးရဲ့ကာမဂုဏ်ကိုမလိုက်စားကောင်းဘူးလို့ခေါ်လိုက်သဘောကျအဲ့တော့ရေလုံးလုံးရှိတဲ့မြတ်ကပထမရေမှာဘယ်သူမှမလိုက်နိုင်လို့အသာထားပါအစိတ်လောက်ဒုတိယရေလိုက်ဖို့ပင့်မလိုက်နိုင်လို့ဘုရားကြီးကအင်္ဂါရသားတွေနဲ့သားတွေသမီးတွေလူသားမရောက်သေးလို့ဒီပါရဲ့အချင်းချင်းကြီးတွေအားလုံးကတော့50ပြည့်သွားဒီက25နှစ်တန်နေဖို့ရရှိတယ်ဆိုတာကပြောလို့ရမလို့တော့25နှစ်တန်ကိုအဲ့ဒီ25နှစ်မှာဖြင့်ဒါကြဲတို့ဒါသက်တို့အာရုံဓမ္မတွေဒါသူတော်ကောင်းအလုံးနဲ့အရှင်ကုံအောင်နမလို့ရှင်ဓမ္မရဲ့လည်းမသိနိုင်မှမှုနဲ့ရှင်အစိတ်ကုန်ဒုတိယအစိတ်မှာလည်းဓမ္မတွေဒီလိုတန်တာရဲ့မျိုးရှိပါရဲ့ကိုရိုးကြီးလို့နေရတာနဲ့ပဲမလိုက်နိုင်ဘူး50ကျော်တယ်ဆိုလို့ရှိရင်ဒါလည်းမအောင်လိုက်ပါမှမလိုက်လို့ရှိရင်ဓမ္မတွေဒီမူလ
lăng nghe lan sửa ra ra chuyện đi ra rồi luôn mà lại phải có chưa cái nghe ra rồi chúng ta ra chưa ra sửa ra và mà chưa ra mình chưa ra tới lòng nó mà chưa ra mình chưa ra rồi chưa ra mà chưa ra mình chưa tất nhiên là chưa ra rồi nhá ấy là cái này như thế này thì tất nhiên là chưa ra rồi cũng như là phải à thế nhưng nhất rằng mà biết về cái bản chất giờ chúng ta chỉ về này cả thì nhà gì đâu có chút chuyện này chuyện thì nhà này gần đó chuyện đó tất cả các tình mình ra rồi chuyện thế tất nhiên là mà chưa ra rồi rồi ngay lúc này cả sai chưa ra rồi cái này số lượng chuyện thế rồi mà giờ chưa ra mà không dulu ada, juga macam lagi ada, juga ni sih. Juga lama juga yang ini sana dulu, mati rumah dulu, terus silakan sensen aja, juga macam. Lepas dia, agar juga sensen ada macam, jalan ada, langgar mesti dulu macam sama. Jalan ada langgar mesti dulu sudah macam. Era upadana dia mau jadi boleh itu. Jika umur ada mari, ya cuma layan Israel sah, Malayan belu Israel sah, jadi Malayali. Belu Israel. Untuk berjalan, mungkin sarana, mungkin sarana boleh. Mungkin sarana ni dia suri. Every garden of duty garden solution, Jimmy, that's the Baja. They are long as Baja. You know, young man, look for it. A young man, look for it. So I'm going to have it. Every two very and a Bengali, a bag of Bonagas, Ferrari, the Garama, the Chabura, then you cover to send the virus. Ini mana pada dosen ini. Berarti kami sini dah yang mana? Pengaji dah dona kan. Sebab kami di terus dunia ini ada apa sih salah je. Salah je kalau sini terus yang jawab sudah. Mandara ada komplain bersiaga. Perai punai dah, perai tu ada komplain. Kerana kita sebenarnya ada sumber garanan seorang siapa yang ajar sudah bagus. Yang ajar ramai dulu kita sering sekedar jadi ingat yang ada sama. Terus kita sering ketika mengajar mengajar. Mengajar kamu mengajar kerja terusah. Siapa pun mengajar yang itu sampai siapa pun sampai. Sampai orang berada dengan kita, orang kaya itu buat sampai apa yang ia. Ini mengajar orang buat sampai apa yang ia sampai. Kita berada dengan alhamdulillah kami terus bukan mereka enggak yang ini. Dia kajian sih, jaga buku kan, saya lampau buku. Aku buat sambil buku. Jaga buku yang awal kamu ni buku. Terus. Hanya mereka saya terus nama terus, na? Dan mereka saya sana ada dunia lagi mana. Sudah sekarang itu mana sudah jadi ia pasti mana masa tambah sendiri cara. Wajah yang awal itu tanya kan. Tanya jangan saja terus. Kalau kamu ada tanya itu mana mereka semua naya kan. Terus kamu tahu no, lanjut. Maya semua tahu jangan tengah kami dia tanya dengan sesuatu. Tanya menunggu masa tanya jembat kesukaan ya sana mahu tanya nanya. Nam negara kajian ini, naya apa? Orang kan ini mana nabi di kalangan negara apa?
ဆိုတဲ့နာဝိကရမြကြတဲ့ချိန်မှာဘုဒ္ဓံပြေကလည်းရှင်မင်းနာဆံတော်ခွန်ရဲ့ရှိသိဉ္ဇကိစ္စတွေပြီးဘုဒ္ဓံပြေတန်ပြေရှင်မင်းလောက်တဲ့ပုဂ္ဂိုလ်မရှိရင်ဖြင့်မတော်ဘူးမင်းလောင်ဆရာကျတဲ့ဆိုပြီးကြရရှိကအဲ့တဲ့ပုဂ္ဂိုလ်စိုက်စီကလေးဆိုပြီးမြင်းကပြီးကြလားမင်းရောက်ကြရရထားပေါ်တင်ပြီးဘုဒ္ဓံတတ်တဲ့ဆိုတာရှင်းဆုံးတယ်အဲ့ဒီလည်းပြလိုက်ပါလေလက်လိုက်ကြကြလို့ရှင်းခြင်းတဲ့ဘုဒ္ဓံကလက်တော့ဘုဒ္ဓံကမြို့ရှိကတော့ပြီးခဏကသံဃာရဲ့ရင်းနှမတို့နားနေတဲ့ကြောက်ချာရှိကိုအဝိဇ္ဇကလည်းဥတဲ့ခဏကဝိဇ္ဇတိုင်းနဲ့ဘုံနာဣကရေဘုံနာဣသာကတော့ဟောရတာကမင်းလုံးဆရာတွေနဲ့တူတယ်နာတိကလို့ဆိုလို့ရှင်းခြင်းတဲ့သူစီရလိုက်ဆိုလို့ရှင်းဒီကရှင်မြင်လို့ရှင်းငါကပေါင်းဖို့ဖြစ်နေရတဲ့ပရိဘုံနာရှိရတဲ့ရှင်၅ပါးရင်ကာမုံနဲ့မြို့ချင်းမြို့ချင်းစက်တော်ငါရှင်းရမှာပဲအဲ့တော့ဟောရတာမြင်လို့ရှင်းသူတို့စီစိတ်မှာကိုဆိုးရင်တဲ့အတွက်ခဏကဘုရားဘောတိုင်းနဲ့သောဏကကတော့တော်တော်ထွက်ပြီသံဃာဘုန်းကြီးတို့ခရလာအရင်ကမင်းသားကတော့နေနေတိုင်းနေတော့ယထာဒီကစိတ်တာပေါ့ဗျာယထာဒီကစိတ်တာနဲ့ဒကာဓမ္မတို့မင်းတို့ကလည်းလာကြတော့ဒီမှာမင်းသားကမေးတယ်အားဒီလိုတွေကတည်းကသူမလို့ဘုဒ္ဓံတလည်းတာအရှင်နဲ့သာတိုက်တန်တဲ့အတွက်အရှင်ထံလည်းလာပြီးကြလည်းစိတ်တဲ့အတွက်တည်းကသူမလို့ခေါ်ရဒီမှန်ကမူပါတည်းကသူမလို့တို့အဲ့တဲ့ပုဂ္ဂိုလ်ဆွေးလို့သောကြောင့်ဘုဒ္ဓံကဘောတက်ပြီးတဲ့ကာလတည်းကအုပ်ချုပ်မင်းလုပ်တဲ့ရှင်ရှင်ဖြစ်ကိုရက်ဆောင်ပေးပါလို့သူပြောကြတာပေါ့အဲ့ဒီကမှာကဒိဋ္ဌိတွေကျင်းပြီးတဲ့ကာလအခါရရှင်ရှင်ဖြစ်တော့ရောက်ပြီးဒီကရတိုင်းပြည်ပြန်နဲ့မောင်းသွားပြန်နဲ့မောင်းသွားပြီးတိုင်းပြည်ပြန်နဲ့ကောင်းမောင်းသွားလို့တော်တော်လေးရောက်တဲ့အခါခဏကတော်တော်ဆက်ပြီးတဲ့တောနကဆိုတဲ့ဒီညာရှိကဒီကြောက်ကြပေါ်ပြန်ရောက်ငါတို့ပြောဖြင့်ကြောက်ကြပြီကြောက်ကြပြီဒါကြရှင်ရှင်ဝိတ္တကြောက်ကြကြောက်ကြတာဘောရဒုက္ခမျိုးစုံသူ့ပေါ်ကုန်ပုံတော့မယ်ဆိုတာမတွေ့ကြဘူးလောကကျယ်မျိုးလုံးနဲ့ရှိပါလောကကျယ်မျိုးလုံးနဲ့ရှိတော့ရှင်ရှင်ဝိတ္တဘာလို့မလို့ဆိုဒုက္ခမျိုးစုံအကုန်ပုံရတာဆိုပြီးသင်္ကေမဝမမလငါလည်းသုတ္တဝံရာဇဝင်းတွေကျင်းရလို့မှုတယ်ရာဇဝင်းကိုသင်လာတဲ့စင်ရမလုပ်တယ်ရောသုတ္တဝံကြီးပဲနာနဲ့ငါနဲ့ကအလုံးစုံပုံမောင်းနေတဲ့ဆရာမရိတ္တတွေပြည့်စုံမှုတော့ဒါရင်းမျိုးဘောဓိကလာလာလို့ဒါရပညာသင်ကြားသိက္ခာရယူရမှုတွေတော့ဒုက္ခမျိုးစုံတရားကျေတို့တရားသိတဲ့သူ့ဘောပုံပုံတာလို့အဲ့ဒါခဏကကြောက်ကြပါကနောက်မှတက်လာတဲ့ပုဂ္ဂိုလ်ကမြင်နေဒီကောင်းနဲ့ကြောက်ကြပြီ။နာတော့ဖြင့်လွတ်ပြီရောဆိုပြီးဒီကလာသုတ္တဝံကာဘိကလာနေတော့မှကောင်းကျင်ကနောက်ကျောမှာပေါက်နေတဲ့သစ်ပင်ကသူ့ရဲ့တစ်ခုကဒါတိုက်ကြပြောတော့အပေါ်ကြီးကြသူ့ပေါ်ပဲကြီးကြဘာနကပေါ်ကြီးကြတယ်ကျန်တဲ့ပုဂ္ဂိုလ်ပေါ်ပေါ့လေသိကြည့်လိုက်တယ်။ဘိဓါဖြစ်တဲ့ဘိဓါဆိုတာကိုယ်ခန္ဓာမှာတော့ပြင်တဲ့ပေါ့ဗျာ။ဘိဓါဖြစ်တဲ့ရုပ်တရားကြီးတောင်မှအောက်ပြန်ပြည့်စည်တဲ့သဘောတည်းရှိတယ်။ဒါကြောင့်မခိုင်မမြဲတဲ့သဘောကြောင့်ပြည့်ကျလာတယ်။ကိုယ်ဥပဒ္ဒတဏ္ဍာမှာကြည့်ပါအောင်မယ်။ကြည့်ကြည့်။ဉာဏ်ကြီးတဲ့ရုပ်တဲ့ကံတွေဓမ္မတွေခဏကသိရကြည့်ကြလို့တက်တက်နဲ့ကျင်းနေဒီမဲ့ကနမိတ်ကြီးဒီကလာအကြောင်းပြပြီးကလာအတင်းကြည့်လိုက်တာသဘောကျဒီမဲ့ကနမိတ်ကိုယူပြီးကလာအတင်းကြည့်လိုက်တာနဲ့အတင်းဖြစ်တဲ့မြင်နေဒါရင်မြင်ပါလေအတင်းဖြစ်တဲ့မြင်တယ်ဆိုတာဓမ္မတွေမှတ်တာပါဓမ္မတွေသူ့ရဲ့မြတ်ကြည်တာမြင်မှုကြရတာမဟုတ်ရင်ဘယ်နဲ့ပြောဒီလိုကြည်တယ်ငါကံကဘယ်လိုမျိုးပါလို့လည်းပြန်ဆိုင်ကြည့်ပြရလားပါကြလို့ဘုရားရမှာဆိုလို့လားခုံးတယ်ကိုမရှိဘူးနော်အတော်လေးဆိုရမယ်ဘူးလားညီကမရဘူးဒါကြညီရလို့ကြည့်ရတယ်ဆိုတော့ကြည့်တော့ကောင်းပါဗျာအခုတော့ညီရတယ်ဆိုတာဟုတ်ပြီဒီမှာကပြောတယ်ကြည့်ကြတယ်ဝါးတွေပါတွေဆိုကြအိမ်တွေပါတွေအိုကြစားတွေပါတွေစားကြရုံးကန်ဒီကလာလာကြဆိုတာလူတိုင်းရှိပါတယ်
ပုဂ္ဂိမကရယ်အနိစ္စတရားတွေပဲဘယ်သူမှမပိုင်ဘယ်သူမှမဆိုင်နဲ့သိတဲ့လိုဖြစ်နေကြတာပဲအဲ့ဒါကိုဉာဏ်တို့ဒုက္ခများတော့ဘယ်လိုလဲသိနေပါလိမ့်မယ်ရှိပါဦးဒီတဲ့အခါကျတော့ရုပ်တွေလည်းတစ်သက်နဲ့လင်းဒါကလည်းကြောက်လိုက်ကြက်လိုက်ကြောက်လိုက်ကြက်လိုက်ဆက်ထိုးလိုက်ဒီလိုမျိုးလားသိက္ခာတွေကလည်းကြောက်လိုက်ကြက်လိုက်ကြောက်လိုက်ကြက်လိုက်ဆက်ထိုးလိုက်ဒီလိုမျိုးလားအဲ့ဒါတွေကိုပြင်တဲ့ဉာဏ်နဲ့ကျင့်လဲအကျဉ်းကိုလည်းပြန်ကြည့်တာဝိပဿနာရှိတဲ့အခါပေါ့လေပြင်တဲ့ဉာဏ်များတွေဉာဏ်လိုက်လို့ရှိရင်အတွင်းဉာဏ်ပြန်သွင်းပါအတွင်းဉာဏ်ပြန်သွင်းလိုက်လို့ရှိရင်လည်းပြင်တဲ့အတွင်းဆိုတာပြင်တဲ့ကရုပ်အတွင်းကရုပ်နာမိမိခန္ဓာကရုပ်နာသက်ပင်တောတောင်ရင်းမျိုးတွေကအဲ့ဒီရုပ်ကိုလည်းဒါကြတော့ဒါတော့ထောက်ပြန်ပြည့်စုံနေတာပဲမနေဘူးလားနေရတယ်ပြေလိုက်အရင်ကဆိုလိုက်ပြေတယ်အရင်ကဆိုလိုက်ဒီလိုမနေဘူးလားအပေါ်ကြီးတွေကြွားလိုက်နောက်ကြီးတွေထိုးလိုက်အပေါ်ခုံတွေကြွားလိုက်နောက်ခုံကဆက်ထိုးလိုက်ဒီလိုမနေဘူးလားသိက္ခာပြတ်ခံနဲ့ပဲနေတော့တယ်ဆိုတော့နင်းနေလို့လိုသေးလားသဘောကျအဲ့ဒါကိုဉာဏ်ပေးကြတာခဏကကောင်းတကကကြောက်ကြပေါ်မှာဒုက္ခန္တာပေါ်ဉာဏ်လှည့်လိုက်တာသဘောကျဒါတော့ဉာဏ်လှည့်တယ်မြည်ရပါလေပြင်မကသိရကမြည်ကြဒီလိုလဲဖြေတယ်ပြတ်တယ်ဆိုတော့ဆရာကပြောတော့ဒါတော့မြည်ကြတယ်မြည်ကြတော့ခန္ဓာလည်းကျုပ်တော့ခန္ဓာလည်းဒီနည်းကိုမြင်ရဉာဏ်ကစူးစိုက်သွားအဝိဇ္ဇာဘုံကမရှိတဲ့ဓမ္မဆိုဒီတိုင်းမြင်တာဝိဇ္ဇာဘုံကိုနေလို့ရှိရင်ဘုရားဓမ္မတွေခန္ဓာထဲမှာဘလောက်ပဲကြောင်းလဲနေစိတ်ကမှုအများတော့မမြင်ပါဘူးသဘောကျဒါပြန်ခန္ဓာဉာဏ်လဲပါဆိုတာတော့ရှင်းတတ်ပါဗိဓာမြင်တိုင်းမြင်တယ်ဗိဓာပြတ်တယ်လို့ခန္ဓာအတွင်းခန္ဓာပါလဲပြည့်စုံနေတယ်ဆိုတော့ဉာဏ်လဲပါအဲ့ဒီဉာဏ်လဲပြီးနေတော့ခန္ဓာပုဂ္ဂိုလ်မှာအဖြစ်ပြည့်ပြီးမြင်တာပေါ့ဗျာခန္ဓာကိုယ်ကြီးကဓမ္မတွေဖြစ်ပြီးမြင်လိုက်သိဓမ္မတွေဖြစ်ပြီးမြင်လိုက်မြင်ရကနေဒီကလာကြည့်တာများလာတဲ့အခါမုန်းပေါ်ရဉာဏ်ရှင်တိုင်းတဲ့မြင်တာရတာဝိပဿနာမုန်းတာဒီဒါရမြင်မုန်းရင်းတဲ့ရှိပြီးကြတာနော်ဒါကြရုပ်တရားနဲ့တရားလို့ကပြောရတယ်စင်စစ်စင်ဒုက္ခရောက်နေတဲ့ဒုက္ခတရားရှိကြည့်ပါလားလို့ဒုက္ခပိုင်းခြားဒုက္ခရယ်လို့အစ်စ်ဆုံးဖြတ်ချက်ချလိုက်သဘောကျဘယ်လိုလဲဆုံးဖြတ်ချက်ချဒုက္ခသစ္စာပဲလို့အမှန်ဆုံးဖြတ်ချက်ချလိုက်သောရဏငယ်တွေငယ်သေးသတ္တပတိမဲ့ရတာဒါနဲ့ပြန်ပြီးဆက်လက်ပြီးကြတာဒီအတွင်းခန္ဓာပဲပြန်ကြည့်ပြန်တာဘောတကားပဲကြည့်လိုက်သောသူတော်ဖြစ်တဲ့တွင်ဖြစ်တဲ့တွင်ဖြစ်တဲ့ဆုံးဒုက္ခသစ္စာဆုံးတဲ့ဆိုင်ကဖြစ်တဲ့ဆုံးရဒီလိုနဲ့လည်းလေးနဲ့ရပြီသစ္စေကပုဂ္ဂိုလ်ဖြစ်ဆရာမပါဘူးလို့မှတ်ပါရှင်းမလားဆရာမပါဘူးနဲ့နိဗ္ဗာန်ရတာကပြင်သစ္စေကဗုဒ္ဓနဲ့ဘုရားကိုရှိကျန်တဲ့ဓမ္မတွေဘယ်သူမဆိုဒါဆရာဘာမှရမယ်သဘောပါဆရာမပါဘူးနဲ့ရတာဘယ်လိုလဲသစ္စေကဗုဒ္ဓဆိုတာရယ်ဘုရားရယ်ဒီမြောက်ကဆရာမပါဘူးနဲ့နိဗ္ဗာန်မဲ့ဖို့ရတယ်ကျန်တဲ့ပုဂ္ဂိုလ်တွေမရနိုင်ဘူးလို့သုံးသက်ချက်ချအခုဒီကလေးကပြတ်သွားတော့ဆရာပါသေးတယ်ဒီမဲ့ကသိရဖသိဆရာရှိတယ်ပြောတဲ့မဲ့ဆရာမဟုတ်ပါဘူးနမူနာပြတဲ့သဘောလေးအဲဒီကနေခန္ဓာဉာဏ်ဆက်ပြီးယူလိုက်တာပါပဲဒါနဲ့ရံကစေတိကဘုရားစေတိကလာသွားတော့ပုရိကဘုရားလေးသုံးတန်တိုင်းနာမှုတိုင်းသွားနေလိုက်တာပေါ့ဓမ္မတွေတရားရဟန်းကစေတာတွေတရားကြောက်ကြနေတယ်ဆိုတာသိသလားအတူတူပေါ်သန်းလာကြတယ်ကတော့ဘာဖြစ်ပါကြောက်ကြငါးပါးရင်ကာမဂုဏ်ကြီးပဲပင်ရတဲ့ညှောနေတာပေါ့သဘောကျငါးပါးရင်ကာမဂုဏ်ကြီးပဲပင်ရတဲ့ညှောနေတာအရင်ကကြောက်လွန်မြောက်ပြီးကြလားဆင်းမြောက်သွားတာကသံဃာဒီစကားဘုရားဆက်သွားပြီသဘောကျအဲ့ဒါဓမ္မတွေ
ဘုရားကြီးရမလဲလို့ပြောလို့ရှိရင်ယခုချိန်မှာပြင်ဘာနကလည်းကြီးရမှာပဲတပင်လေးပြေရာကြီးကျက်တာကြီးလူကြီးတွေဆိုင်တာကုံတာတွေရှိဟုတ်လားမူကားနဲ့မူသက်တွေကပြောင်းတာရှိကြည့်လိုက်လို့ရှိရင်ဒီကျင်တဲ့ပြောင်းတာမြင်နေမြင်နေခန္ဓာတဲ့အခါခန္ဓာတဲ့အခါတော့ဤပြောင်းမျိုးဤပြင်မျိုးတွေဟာမြင်ရပါလိမ့်မယ်သောကကမြင်ရသဗုဒ္ဓဉာဏ်ရတယ်လို့ဖတ်လိုက်သောကလည်းမြင်ပါညာပါလို့အခုပြေကြပါနော်ဒါကြောင့်ကမ္မဋ္ဌာန်းကြီးဆရာဘုန်းကြီးကဟောတာပြီးတောကမြင်နေကြတော့ဟောရပါလားဆိုတာပေါ်လာအင်းကြီးကြီးလည်းဒီစားအိုးလာတာတိုက်ကိုဆွဲလို့ကြတယ်ဒီစားညံ့ပြက်နေတာဒီတော့ပုဂ္ဂိုလ်မျိုးရှင်းနေတာဆိုတော့သင်စားလားဒါကကိုကြည့်လိုက်ကြတယ်ဒီစားပုဂ္ဂိုလ်ကြီးကလည်းဆောက်ကသွားတာတွေတော့အဲ့ဒါကိုကြည့်ပြီးသံဃာကိုပြန်တာရှိပေမဲ့ဆိုလို့ရှိရင်သူလည်းထောက်ပြန်ပြည့်စုံနေတာတွေမြင်ရမှာဒါလည်းရုပ်ဒီမှာလည်းကိုရအဲ့ဒါထောက်ပြန်ပြည့်စုံနေတယ်သံဃာကိုဉာဏ်နဲ့ကျရုပ်ပဲကြည့်စိတ်ပဲကြည့်ကြည့်ကျင်တာရှိပေါ့ဗျာထောက်ပြန်ပြည့်စုံတာတွေမတွေ့ရဘူးအဲ့ဒီကတွေ့ရတဲ့ခါကျတော့ထောက်ပြန်ပြည့်စုံတာမြင်နဲ့ဉာဏ်ပါဉာဏ်ခေါ်ကြထောက်ပြန်ပြည့်စုံရှိလို့ထောက်ပြန်ပြည့်စုံတာမြင်တာယတ္တဘုဒ္ဓညာဒီဉာဏ်ရရင်ဒီဘဝတို့မရတာမဲ့ပုဂ္ဂိုလ်သိဆိုလို့သင်္ခါဖြစ်တာဒီဉာဏ်ရရင်ဘာဆိုကဒီပဲလို့သင်္ခါဖြစ်စားရစမ်းပါသဘောပါဒါပြန်ဗိဓာကြည့်ပြီးဣဇဒ္ဓရပြန်ကြည့်ကြပါလို့ပြောလိုက်နော်ခန္ဓာကိုယ်ကြီးတော်ကြပူလိုက်တော်ကြအေးလိုက်အပူပြောက်ပြီးအေးရောက်လာအေးကြောက်ပြီးပူရောက်လာအေးတွေကုန်ချုပ်အပူတွေအသက်ဖတ်ဖို့ဒီလိုမျိုးလားအဲ့ဒါဘောဓံပြောရှင်းနေတဲ့ဘောတွေမပြောလားခန္ဓာကိုယ်ရဲ့ကာရီသုံးလိုက်ငြိမ်နိုင်တယ်မရှိဘူးလမ်းသွားကလမ်းလုံးတော့သုတ်ရရတဲ့ကငြိမ်လောက်ရငြိမ်တာဟုတ်တယ်ပြောလို့အငြိမ်လိုက်တာအငြိမ်ပြောလို့အလုပ်တစ်ခါပေါ်လာဒါဒီဘာဖြစ်နေတာလဲမင်းမပြောကြအဲ့ဒါကိုမြင်တော့ရုပ်တယ်လည်းဒီလိုကြောင်းပါလားရုပ်ကြောင်းတော့လည်းစိတ်ကလည်းကြောင်းပါလို့ရတဲ့စိတ်ကြီးဉာဏ်ရတဲ့စိတ်မရှိစိတ်ကမြင်ရင်လည်းရုပ်ကမြင်နေဆို냐ကြတော့လို့ရတဲ့စိတ်သုတ်ပြီးမှဉာဏ်ရတဲ့စိတ်ပေါ်လာတယ်အဲ့ဒါနာမ်တော့လည်းဖြစ်ဖြစ်ရုပ်တကအဲ့ဒီဖြစ်ဖြစ်ကိုဉာဏ်ပါဉာဏ်ခေါ်ကြဘယ်ကျင့်ကပြတ်တယ်ရှိတာတွေမြင်တိုင်းမြင်တိုင်းဓမ္မတွေအတွင်းပြည့်စုံတယ်လည်းဉာဏ်လှည့်ရှိပြကြဒီလိုအတွင်းပြည့်စုံတာဉာဏ်လို့ရှိရင်ဗာဉာဏ်ရရတဲ့လူလည်းဉာဏ်ရလို့ရှိရင်ဓမ္မတွေကမှတ်လိုက်တယ်တော့ဒုတိဟိတ်ဆိုပြီးဒီဘဝမိတ်ဆက်မှာသိကြတယ်ဒီဘဝသံဃာစကံသိမှာဒုပဲသုံးပြတ်ကြပါရတ္တဗုဒ္ဓဉာဏ်ရရင်နော်ရတ္တဗုဒ္ဓဉာဏ်ရပြီးကြတာနေတဲ့ပုဂ္ဂိုလ်ဒီမောဒရနိုင်တယ်ဆိုတော့သုံးပြတ်ကြပါဒါရတ္တဗုဒ္ဓဉာဏ်ကနေဒီဓမ္မတွေစိတ်တတိဒီစိတ်တွေကိုပဲကြည့်ပါများမုန်းဆိုတဲ့နိဗ္ဗာန်ဉာဏ်လာရမလားဘူးလားအဲ့ဒီကနိဗ္ဗာန်ဉာဏ်လာပြီးဒီကာလဓမ္မတွေဘုကြည့်နေရတာဒါကြည့်နေရတာဘုန်းတို့ကိုယ့်အကူဝေဖန်ကြည့်တော့အနကနာစိတ်ကြီးဖောက်ပြန်နေတာကြည့်ရဒုက္ခကြည့်နေရနာမ်ပဲကြည့်လိုက်တော့ရုပ်ပဲကြည့်လိုက်ဒုက္ခကြီးကြည့်နေရဒါဖြင့်ဒီစိတ်ဟာငါလည်းမဟုတ်ဘူးလည်းမဟုတ်ကောင်းကြလည်းမဟုတ်ဘူးဘာမှမဟုတ်ဘူးဒုက္ခသက်သက်ဆိုင်ရှိတယ်လို့ကိုယ်ဉာဏ်နဲ့ကိုယ်သုံးရတဲ့စဘုရားဆက်ကြတယ်ဘုရားပြောတဲ့အတိုင်းဆက်ရတယ်ဒုက္ခရင်းကြနေလို့ရှိရင်ကိုယ်ဉာဏ်ကဘယ်လိုသုံးရတဲ့စဒုက္ခကြီးပဲလို့သုံးရတဲ့စလို့အဲ့ဒါဒုက္ခပိုင်းခြားနေတာသဘောကျဘာဉာဏ်ခေါ်ကြဒုက္ခပိုင်းခြားတဲ့ဉာဏ်ဆိုတော့ရှင်း납အဲဒီဒုက္ခပိုင်းခြားတဲ့ဉာဏ်ဟာမှတ်လိုက်ဆိုတော့မင်းညာဒုက္ခပိုင်းခြားတဲ့ဉာဏ်ဒုက္ခရဲ့ပိုင်းခြားတဲ့ပြီးရောဒုက္ခချုပ်တဲ့ဉာဏ်မနိရောဓဆိုတဲ့နိဗ္ဗာန်ဝင်လာအဲ့ဒါနိဗ္ဗာန်မြင်တဲ့ဉာဏ်လည်းဘာဉာဏ်ဒုက္ခပိုင်းခြားနေတဲ့ဒီဉာဏ်နိဗ္ဗာန်မြင်တဲ့
ကံရခရီးဆုံးအောင်လို့ခရီးတဲ့တဏှာတွေတတ်တာပဲသဘောကျယခုဒီကိုယ်လည်းမညာဒါဖြင့်မညာရဲ့အပိုင်းခြားခံရတဲ့ဒုက္ခသစ္စာရဲ့ဘယ်နဲ့ဒုက္ခဆိုလို့ပေါ်လာတဲ့မြရာသစ္စာရဲ့နောက်ကချုပ်တဲ့သမုဒယသစ္စာရဲ့ဆိုတော့တကယ်နဲ့လေးစစ်ဖြစ်မဖြစ်ဘူးလားအဲဒီလိုဖြစ်သွားတော့လေးကာလဖြစ်တဲ့သစ္စေကဘုရားဖြစ်သဘောကျအဲဒီလိုသစ္စေကဘုရားဖြစ်ပြီးကာသကနန္မူလိုင်ကြကြွသွားတယ်လို့မှတ်လိုက်ဘာနကသစ္စေကဘုရားဖြစ်ပြီးနန္မူလိုင်ကြွသွားပြီတခါဆွေရရလူဘူးလို့ဆိုတယ်ခဏတော့ဒီလိုတော့ဒီလိုကြီးကလည်းစိတ်ကကြည့်နေကြည့်ဖြစ်ဖြစ်ရဲ့ကြောင်းကြရဘူးအသာရှိနေတယ်ဒါကြရတဲ့လူစုပေါ်ရကျေရတဲ့ပြည့်ကွာမပြောပါနဲ့ဒီပင်နဲ့ခဲရကြီးရဲ့မလို့ဒီပင်နဲ့ခဲရမှာမဟုတ်ဘူးဒီပင်ကနိဗ္ဗာန်ဖို့မလို့မြည်သိနေတာဒီပင်ကခဲနေတာရံပြည့်နေတာနဲ့ဒီလိုနိဗ္ဗာန်ကိုနဲ့ဒီဟာနဲ့ရံပြည့်နေတာနဲ့ဒီလိုဒီကကြီးပြင်မအောင်လို့ဘယ်လိုပြလိုက်ပါလဲနိဗ္ဗာန်ကိုပြီးမှရင်နေလားအိမ်နာမှာဟိုရာရီကျိုးရာရီပြတ်တာရီသေးတာရီကျိုးရာရီကျိုးရာရီဒါဆိုဘယ်တော့မှမမြင်ဘူးဘယ်တော့မှဒါရီခန္ဓာကိုယ်ခန္ဓာသူတို့ဉာဏ်လေးခန္ဓာပြန်လဲတယ်ဆိုတော့ဒီတိတိကဗုဒ္ဓအလောင်းကိုဟုတ်ဘုရားအလောင်းကိုဟုတ်တဲ့ဆိုခင်ဗျားတို့ဒီလိုနည်းပြမဲ့ရှားမရှိတော့တခါမှမရှိဘူးဒီကကြီးရရင်ဒီတွေ့တဲ့အတွက်ရှိသေးပါဟောဒီလိုပြင်နေဒီကားလည်းဆိုလို့ရှိရင်ယုဒ္ဓမကိုဖောက်ပြန်ပြကြည့်တာဒီဟာကနေဒီကရင်ရင်းရကနေဒီရောရကနေဒီရှိဖို့ဖောက်ပြန်ကြလေကအသိဉာဏ်နေဘူးလားဒီကံကကြီးရတော့ဒီလိုနေတယ်လားအဲဒီပြန်ကြည့်ဉာဏ်ကြည့်ကြတာဆိုတာကိုလည်းအထူးပဲကြည့်ကြလိုက်ခင်ဗျားတို့ဒီလိုပရိသိမဲ့လို့မရှိဘူးဆိုရင်မဆက်ဘူးခင်ဗျားတို့ဆရာကျင်းတို့ကိုရတဲ့ထူထောင်မှုဆရာကျင်းရတာကဘုရားနဲ့သစ္စာဘုရားသဘောကျအဲ့ဒါကဆရာကျင်းတို့မရမယ့်ပုဂ္ဂိုလ်တွေမို့ဆရာနီးသိနေတယ်ဆိုတာလည်းရှင်းတတ်ဖို့ကောင်းပါလားသဘောကျဒါနဲ့ငါဟိုလိုက်ကြသူတို့အဲ့ဒီသင်္ကာရကသစ္စာဘုရားသစ္စာကာရကအရင်နဲ့ဆယ်လောက်ပေါ့ဗျာဒါနဲ့သစ္စာဘုရားကနိုင်ငံမှာနေမြောက်ကျွန်းတို့သံဃာသူ့ငါကိလေသာချုပ်ငြိမ်းရုပ်သိမ်းတော့အမှန်တရားဟုတ်တယ်သူကြီးနဲ့သုံးရဘာမှကြံကြံတောင်းတမှုဆိုတော့ကိလေသာရှင်းသောအနုဘောတွေကရှိသေးတယ်အမှန်ဆန်းတာပေါ့ဗျာအဲဒီဆန်းတာဒီကလာနေတော့လေသွားပြီးသွားပဲလာဘောလာဘက်ကရှင်းနေတဲ့သူအရင်ကမှသွားသတိရသူကကြောက်ကြနေတာနာမကဲမတင်လို့ရှင်းသင်မဲ့လို့ရှိမှာပုဂ္ဂိုလ်အဲ့ဒါဘုရားလောင်းတာဘုရားလောင်းကိုကြည်တင်ရမှာဓမ္မတွေလွယ်တဲ့အကြောင်းမဟုတ်ပါဘူးဘုရားလောင်းကိုကြည်တင်ရမှာရှင်းနေတယ်ဆိုတာဓမ္မတွေမှတ်ထားပါဒါနဲ့သူကအသက်တက်ပြီငါလည်း60လောက်ရှိပြီသူလည်း60ရှိလို့ဆိုရင်ဒုက္ခမှာရှင်းကျရနောက်ကတာမင်းများရလောက်ဗလားလို့ဘုရားနဲ့အပုံယူနဲ့ပြလိုက်သွားတော်မှာဒီကဦး16နှစ်လောက်ရှိနားလိုက်တော့ဆိုရင်ရမှာငါတရားသွားပြီးကြလားဟောရလို့ရှင်းတော်နေရကြမှာပဲဆိုမိတ်ဆွေပြန်ဖို့ဒါကပြောတော့ဒါတော့သတိရဘုရားတရားဟောဖို့သတိရ60ရှိပြီနော်20ရာကြီးကဘုရားစိတ်တဲ့60ရှိတဲ့ခါကြမှာသူ့တရားရဲ့အချိန်လေးကိုသွားနေနေတယ်ဒီကဟောလို့ဆိုရင်မောင်းထုတ်ပါရင်မှကရမယ်နဲ့ထင်လားအဘရင်ကောင်းကုန်တယ်ဒီကမှန်တဲ့ဒီကလာပေါ့ဗျာဒါနဲ့ဒီကရှင်လောက်တဲ့ဘောလသားဆက်ဆောင်တဲ့တောင်ဒီကလာနေတာတကယ်ဆိုရင်သတိရငါဘယ်လိုများရှင်ဖြစ်လာပါလိမ့်မလို့အဲ့ဒီကမှသိနေဒီရင်ကပြောနေတာဘယ်နဲ့ဆက်ဖြစ်လာတာကိုပြန်မသိပါဘူးဘယ်သူနဲ့အတူတူလာလို့ဆိုတော့လည်းမသိဘူးဘလောက်ညံငါးပါးကဂုံကြီးပြမိုက်တဲ့လွန်နေတယ်ဆိုတာကတကယ်ကျေတော့တကယ်တိုက်တဲ့သိကြီးရောသူ့တကယ်ချင်းသတိတော်မူတာအဲ့ဒီ60ရှိမှဒီကျင်းကြီး
ဒီမှာမင်းက60ရှိမှကျင်းပြီးငါပဲလို့ရှင်ရှင်ပြလာပါလိမ့်မယ်။ဩငါလည်းလို့ဒီသောပညာသင်ကပြန်လာကြောက်ကြတဲ့ကငါနဲ့ကောင်းကနာတူနေတာပါလားဆိုပြီးအဲ့ဒီကြမှာငါတငယ်ချင်းပဲဒုက္ခဝေဒနာနေပါလိမ့်မယ်လို့ဘုရားကနှုတ်တောင်မဆန်းနိုင်ဘူးကြ။ဒါပါရင်ကောင်းကိုမှုလိုက်တဲ့ဖြစ်ချင်းတခါတော့ကြောက်ကြလိုက်တဲ့ဖြစ်ချင်းဟမ်အဲ့ဒီလိုက်တဲ့လူမှခေါ်ရရတယ်။ဘုရားကမခေါ်တာအကျိုးကိုတော်တော်ကသုံးတာပါပဲ။ကျင်းလာရတယ်။အဲ့ဒါနဲ့လေတဲ့သူကလည်းသတိရတော့တန်းကြည့်ကြလုံးကြံညာကြမောင်းခတ်။တော့ငါဤတငယ်ချင်းတော်ကအကျဉ်း20ကဆိုခဲ့။တရင်ပင်နဲ့လို့ရှင်ရှင်းရပြရည်သိသိကိုယ်တိုင်လက်ထက်လိုက်ကြည့်ကြနိုင်တယ်လို့တစ်ထောင်ပြီးမယ်။ဒီစာရင်းစံညာရီကံအဲ့ဒီကံတဲ့အချိန်ကဟိုကပြေးတဲ့အချိန်နဲ့လေဒကာတိုက်တဲ့ဒကာကျတော့အချိန်တိုက်ဘာပုဂ္ဂိုလ်ကလည်းဒကာရဲ့ဒီလိုတိုင်းကြီးရင်မတို့တိုင်းကြီးလာပြီးဥယျာဉ်ထဲမှာသိက္ခာတန်ကိုလာတာပေါ့ဗျာလာတဲ့ချိန်မှာခဏကဒီကြောင်ညာကန်းထားတဲ့ကလေးတွေကဒီကြောင်ညာဖောက်ပြီးကြတာနေတော့အော်ငါလွန်းဆက်တဲ့ကြောင်ညာပဲဆိုပြီးကလေးလေးမင်းပါဆိုတာတော့အာရှင်မင်းကဗျာသူ့မိတ်ဆွေတင်ကရှားဖို့ရကြောင်ညာကလေးမှာပဲဘယ်ဖောက်စမ်းกว่าသောနကဆိုတဲ့ပုဂ္ဂိုလ်တရင်သိနေရင်တရားကိုယ်ရင်ကြနိုင်ရင်တစ်ထောင်တဲ့သို့ပြီးကြတယ်ဒီပညာရေးတွေတော့မင်းသွားကြည့်ကြွားသောနကကိုတရင်လည်းသိနေပါတယ်ဟောဒီဥယျာဉ်ထဲမှာလို့ကိုယ်တော်နဲ့မင်းလိုက်ဖို့ခိုင်းလို့ရှင်လိုက်ဖို့လေငါနဲ့တွေ့ပါလိမ့်မယ်အဲ့တော့မင်းထောက်တရားရမင်းသွားဖို့ဘုရားပြည့်စုံတာဘုရားကပြောလိုက်တာဘောကပြောတာဒါနဲ့သာဓုကလာလောကရာကလေးလေးသွားပြတဲ့ကံကိုတောင်းပြရတဲ့သူသူရှင်ကငယ်ပေါင်းအမှန်တွေ့ကျင်တာနဲ့လိုက်ဒီကဒီနေ့မလိုက်နိုင်တော့ရှင်ဆိုတော့ဒါတိုက်ပြီးပြည့်ရစီကြတယ်ဒါတော့ရှင်ကမာရကျန်လည်းမာရကျန်တဲ့အတောက်ရှိနေလောကထုံတိုင်းနဲ့ကျဲဆိုပြီးကြတာဒီမှာမင်းတရားနာအောင်กว่าဘုရားကလည်းဟောတရားဟောတယ်ဘုရားကလည်းဟောတာနော်ဘုရားတော်ရှင်မင်းသားကိုသောဏကပြုစုတဲ့ဘုရားကဟောတာလို့ဆိုတော့မှတ်ထားလို့ဆမ်းပါဓနိပတ်တော်မှာလာတာပါနိပတ်တော်မှာလာတာပါနောက်မှလုံးစကားကိုပြောပေးမယ်နောက်ပုံတွေရေသုံးပါးရဟအာရုဒ္ဓေဆိုတာသိစေခြင်းလို့ပါအဲဒီကအစအဆုံးကမသိဆိုရင်လို့ဒါနဲ့ဟောလိုက်ဘာရည်မမနာတံဃာတွေတရားများလို့သူတို့သင်္ကန်းကောင်းကြီးနဲ့သွားတဲ့ဘယ်လိုဘယ်ညမှမကြောက်ကြရမရှိဘူးကွာတရားမှသိကောင်းတာပဲအိတ်ကျန်တာပဲဒါနဲ့ဒီလိုကကောင်းပါတယ်လို့ခေါ်တာဘယ်ကံသင်္ကန်းကောင်းကြီးနဲ့နေရတဲ့ဓမ္မတွေပြီးတော့ပရိယလာပြီးအဘိဓမ္မာတွေကနှိမ့်ဆက်ကြအကြောင်းရှိသေးတယ်သင်္ကန်းကရုပ်ရုပ်ပြတ်တဲ့ချုပ်တာကြီးစက်တာတွေဖြစ်နေတော့ကြောင့်ဆက်ကောင်းနေမဟုတ်တပိတ်ဆရာကဉာဏ်မှထားဆုံးလည်းမရဘူးဆိုတော့လည်းပြီးပြီးတော့ထားပါတော့ဒါကြောင့်သူချမ်းသာတယ်ကွာဆိုတော့နားတော့တောင်းနေတယ်ဒီမကရှင်ကတရားတော့နားနေတာအဲဒီလိုဟောတယ်နောက်တစ်ခါဟောရင်တို့မှာကွာတဘာလို့ဆံနေကြည့်နေနဲ့ကြောင်တာရဟုတ်တော့မိတော်မှာလည်းမစိုးရင်ပုတ်တိုက်မှာလည်းမစိုးရင်ဘူးကွာမငယ်ရင်တရားတရားရှိတဲ့ဒီသွားပြီးဆံတဲ့တရားတရားမရှိရင်ငါကြောကျန်းစေကြောကျန်းလက်ခံပါတာပဲဒါပြင်လောင်းနိုင်ရှိကလောင်းနိုင်ကျန်လောင်းနေဆုံးလက်ခံတာပဲတို့မှဒါရင်းနဲ့ရောင်ရပြီးပြီးတာပဲကွာသိရင်လည်းသူကြံမရှိပါဘူးကွာကြီးကြီးကြီးတော်နေပဲအိမ်ကြီးတော်နေနဲ့ဒါရသမီးကလည်းခက်လို့နေဆိုတော့တို့ရှိပါဘူးကွာတမန်အေးချမ်းတယ်ကွာတရားကောင်းဖို့လေရန်လာအမှန်အေးချမ်းတယ်ဆိုတဲ့အကြောင်းဟောတာသဘောကျအဲ့ဒီလိုဟောတော့သင်္ကန်းဘုရားလုံးတွေမဲ့လည်းနှိမ့်တဲ့ဘဝရှင်းနေတော့ဒကာဓမ္မတွေသင်္ကြန်ဟောတော်မူတာဒီဟာတဲ့ကြံပြောရံမှာကောင်းတာတွေဟောတာရံတွေပြောကောင်းရံတွေနေချမ်းသာပုံဟောတာရံကောင်းတာတွေဟောတဲ့ဖြင့်တတိတော်နဲ့တော့ဘာမှမဆက်ဘူးတဲ့တတိတော်ကရံလည်းမဟုတ်ဘူးတဲ့ဘယ်နဲ့ဘာလို့ဆံမလားလဲဒီလိုရမ်းလို့ဒီလိုရမ်းလို့ဒီလိုချင်းဒီလိုကြံကောင်းတယ်ဟောတဲ့ဥစ္စာပဲတဲ့ဒီလိုကရမ်းဟုတ်တော့ဒီလိုရပြီးတယ်နဲ့ဘာဆိုင်လို့ပြောတယ်ဒါဆိုရင်နိုင်ပြီလားရှင်းမလားဘယ်သူရိုင်းတာတော့ဆိုတော့ဘုရားရောင်းရိုင်းတာလို့ဆုံးဖြတ်တယ်ဘယ်သူရိုင်းတာပါလဲဘုရားရောင်းရိုင်းနေတယ်ဆိုတာမသိကြဘူးလားဒါ
နဲ့ခဏကပြစ္ဆေကဘုရားကဒီတရားနဲ့ဒီနဲ့လုံးဝမထိုက်တာဘူးကိလေသာခေါင်းမအောင်ဟောတာကိုသူပါဆိုင်ကြုံလို့မေးတော့ကိလေသာမခေါင်းမခြင်းနဲ့စိတ်နဲ့ပြန်ပြောတာပဲဆိုတာကဆိုင်အတိတ်ပေါ်ပေါ်လာဘူးလားဒီဓမ္မတွေဒီတိုင်းပဲဓမ္မတွေဒီတိုင်းပဲဟုတ်ဘူးလားဒီတိုင်းပါပဲကိုယ်နဲ့ကိုယ်သားလုံးကြတဲ့ခါကြလို့ရှင်းတယ်မလို့ရောင်းလို့ရှင်မကောင်းတော့ကောင်းရင်ပြန်လို့ပြန်လို့ရှင်းလို့ပြန်လို့ကြောက်တော့သင်္ကန်းဝင်နေပါလားလာဘူးလားလာဘူးလားလာဘူးလားဓမ္မတို့ကောင်းတာပြောတာဟိုကဒီကအပြောခံရတဲ့လူကတော့ငါမင်းမကောင်းလို့ပြည့်လို့ရှင်းလို့အပြောခံရတယ်လို့ဝန်းနေပြီအပြောခံရတယ်လို့ရှင်းပါဘူးဘုန်းကြီးသူ့ကောင်းကြောင်းကြတဲ့ရေကျတဲ့နဲ့သူကဘာဝင်လဲလောကပြလုံးဘူးလားငါမကျင်းနိုင်မလုံးနိုင်တော့မကျင်းနိုင်ဘူးဆိုရင်ငွေချမ်းညံ့တော့ဒါလည်းငါ့ဟင်ထုတ်တာပဲမတူလည်းမထုတ်ချင်သိစားမယ်ဆိုတဲ့အိဗယ်လည်းလားဒါကြတော့ကျန်တယ်ကျန်မပူရနဲ့တရားဓမ္မတို့မောင်းထုတ်တာတောင်မှကျန်ကတော်ဒီကတိုးလုံးမယ်ဆိုပြီးဒီကလာကျောင်းကံဖရာဆိုတော့များတော့လေသွားကျင်လားဘာဖြစ်တာတော့ကြီးလားဆက်ပြီးတော့အရင်ကကျင်တဲ့ကလည်းရှိပြီအဲ့ဒီကျင်တဲ့ခံနေတာကိုအင်္ဂါတွေကမကျင်တ်တော့ကြာလို့တော့ညံ့တယ်စိတ်ဆညံ့တယ်ဟုတ်လားအသိစိတ်ညံ့တယ်ဆိုပြီးနှင်းထုတ်တာတောင်မှဒီကကြာချင်းနှင်းမထုတ်တဲ့နည်းနဲ့ပို့ပြီးကြုံခံပါတော့မယ်ဆိုပြီးဝန်ခံတာနဲ့တော့ပေါ်လာရဲကြည်ညောဝန်ခံမှုတွေ့လားတရားတော့မစားဘူးလားဘူးအောင်းနေတော့သွားမှာလားသွားမှာတန်တို့ဘယ်မှာစနေအဲ့ဒါဓမ္မတို့ပထမတရားမှာလျှော်ရဘာလို့လျှော်လဲရတော့ဆိုတော့မသိတဲ့ပုဂ္ဂိုလ်ဟောမိလို့လျှော်လဲရတပည့်ကြလားလျှော်လဲရတယ်ဆိုတော့ကျင်တော့ပြီနော်ဒါနဲ့သိစကဗုဒ္ဓကဆက်ဟောတယ်သိစကဗုဒ္ဓဆိုတာဘုရားကသူလည်းရှိတာပဲဉာဏ်မရိပ်ပြီးဆက်တဲ့ပုဂ္ဂိုလ်ပဲသိစကလေးကကိုယ်တိုင်သိဆရာမတော်နဲ့သိပြီးသူရှိတာလည်းရဟနာဖြစ်တယ်သိစကဗုဒ္ဓဖြစ်တယ်တော်ဖြစ်တဲ့ပုဂ္ဂိုလ်ကဟောတဲ့ဘုရားကိုသူလည်းမဆိုင်ဘူးပြောတယ်ဒါနဲ့ရာကြီးတဲ့ဒါကမဆိုင်လို့ရှိရင်တရားတော်ကိုဆက်ပြောပါဦးဟောမပြောရင်ဟောတဲ့အကျိုးညာနေဒီကာလဆင်လေကြီးကောင်မျောလာတယ်ဒီကအနောက်ဒီမိုက်ကောင်ဒီကားလို့ဆိုလို့ရှိရင်အဲ့ဒီဆင်လေကြီးတော့တွားနာတယ်ဆင်လေကြီးကအကောင်းမှန်းကြီးတယ်ငါတက်တက်စားလို့မဟုတ်ဘူးဒီလိုမျိုးလည်းခင်ဗျဆင်လေကြီးပေါ့ဗျာငါတက်တက်လည်းသားတွေစားတဲ့ပုံမှန်မဟုတ်ဘူးဒီစားလို့ရှိရင်လည်းဆင်လေကြီးရဲ့ထက်တဲ့တွေးတွေတောက်နေလေငါဝတာအစားလည်းမလို့ဒီလည်းမလို့ဒီပေါ်ရှိပြီးသွားမှာပဲတစ်သက်လုံးသွားမယ်သူ့မကံကောင်းကြောင်းနဲ့ထင်တာပေါ့အဲ့ဒီလိုတခါကြီးတော့ဆင်လို့ကြီးတော့သိသွားတယ်တဲ့ကြီးလိုက်တာဒီကတော့ရေကလည်းဆင်လို့ကြီးမြောင်းသွားတော့ဆင်လို့ကြီးဒီပင်လယ်ဝကိုရောက်သွားပင်လယ်ဝဆိုတာကအဝဆိုတဲ့ဒကာဓမ္မတွေမှတ်လိုက်တော့ဟိုဘက်ကဒီဘက်ကမြင်ရသေးတယ်မြင်ရသေးတယ်အဝတ်ဆိုမြင်ရသေးတယ်အလဲဆိုရင်မမြင်ရတော့သဘောကျဘယ်လိုလဲရောက်ခါရှိသေးတော့မြင်ရသေးတယ်မြင်ရတော့ဆင်းရဲကြီးဘဝနဲ့သူကြမ်းမယ်ဆိုလို့ရှိရင်သိသေးလို့ဒီသူ့အာသာကဒီလိုမဟုတ်ဘူးတော်တော်လုံးဒါရငုတ်တဲ့အသားဆမ်းမယ်ရေစားလို့ရှိရင်အသေးကောက်ဒီမျိုးရဲ့ကောက်ကြီးမဟုတ်ဘူးနာတော့ဘယ်လိုလဲအားကိုးလိုက်တာပဲဆိုပြီးကြတော့ဒကာကျဲတော့ဒကာတိုက်တော့ဆယ်လိုပဲစီးသွားပြန်နိုင်လို့အချိန်လေးရှိသားနော်ဘုရားသူစွန့်နိုင်ရလားမစွန့်နိုင်ဘူးအာသာနဲ့သူ့လိုနဲ့သူ့ဆန္ဒနဲ့သူ့မာယမန်ကျင်လာပြီးသူ့စိတ်ကူးနဲ့သူရင်းနေတာရင်းသေးကြလားလိုက်ပြီးကြလားသွားလိုက်တော့ပင်လိုက်အလဲရောက်ပါအလဲရောက်တဲ့အခါဝေရောဂတွေကများပြားပါသဘောကျဘယ်လိုလဲဆိုတော့ဒီလိုတက်လာတာကကြည့်လို့ဝဲလက်တက်လာတာပဲအဲဒီဝဲတွေရောက်သွားတဲ့အခါဘယ်လိုလဲဆိုတော့ငါကြီးတွေဟုတ်လား
လူကောင်းကြည့်တယ်မရှိဘူးလားအဲ့ဒါတွေကဆင်ပေဘုကြီးကိုထိုးကြဆွာကြတော့ဒကာဓမ္မတို့ဆင်ပေဘုကြီးကစားတော့ပြစ်တယ်နဲ့ကုန်းဟုတ်လို့လေယူထဲမှာအရေးတွေကမြုပ်ကုန်တော့ဘာဆန်သိအဲ့ဒီထပြန်လာဘူးကြီးရထပြန်တော့တောင်းပြန်လိုက်ကြတယ်ကမ်းမမြင်လမ်းမမြင်မြောက်ပြန်လိုက်ကြတန်ငယ်ကိုရအရှိပြန်လိုက်ကြတယ်ကမ်းမမြင်လမ်းမမြင်အနောက်ပြန်လိုက်ကြကြာတော့နားကြတာမရှိဒါနဲ့သူလည်းအတောင်လေးပူးလာဒီကာလညောင်းဒီကာလဘယ်မှမပြန်နိုင်တော့ဒီလိုလည်းကြာကျောင်းဝင်လာဆင်းနေငါးလေးညာစားတယ်သူလည်းငါးလေးနိုင်အစာအာဟာရဖြစ်တယ်သဘောကျဘယ်လိုကြောင့်ဒီကြီးတွေဆင်းရဲပြည့်စည်တဲ့ပြည့်စည်ရပါလိမ့်မလဲလို့ပြောလို့ရှိရင်ပြန်လို့နဲ့ခင်ကမပြန်လို့မှဘယ်လိုမှကြပြန်မလားသံဃာဝရောက်နေတော့ကပြန်လိုက်ရင်လွတ်ပါတယ်တန်းတယ်လည်းမြင်ရသုတ်တယ်လည်းမြင်ရရင်သူနားဟန်တာပေါ့ဟုတ်ကဲ့အခုတော့ပဲကောင်းမှန်လမ်းမြင်ကြမှာဟောသံဃာအလေရောက်မှသူအကူရဲ့ရှင်ကြီးကလည်းပုတ်ကြီးပြီးငါးလေးငန်းရဲ့စားတော့ဘုံဘာမှရှာမတွေ့တော့မှချပြန်လာဘူးရအဲ့ဒါသူကဆုံးရင်းလို့ရောက်ဒါပြန်အစဆုံးစီးတဲ့အတွက်ဒုက္ခရောက်သင်္ကေတကိုအစဆုံးစီးပြီးကြီးလိုက်သွားတဲ့အတွက်ဓမ္မတွေကြီးလိုက်ပြီးသေဘောဝင်ရှင်းမလားဘာဖြစ်သွားလဲသေဘောဝင်ရတယ်ဆိုတာဘောကြသင်္ကေတရောသေဘောဝင်လာတယ်လို့ဆိုပြန်နိုင်တဲ့သင်္ကေတရောက်ချိန်ခါကမပြန်ဘူးပြောကြတယ်ဒိဋ္ဌိပေါက်တာပြန်နိုင်ဘူးလားဘယ်လိုကြောင့်ပြန်ပါလဲဆိုတော့ငါးပါးရင်ကာမဂုဏ်နဲ့ရှင်လေကြီးအာကုလိုက်တယ်လို့သိမှတ်တာအဲ့ဒါရပေါ်တော့တယ်သိမှတ်ထားတဲ့အတွက်ကျက်ကြီးမှမမြင်ဘူးမြင်လေကျက်ကြီးသွားတဲ့ခါကျမှချပြီးပြန်တော့သူ့ဘပြည့်စည်ရသဘောကျအဲ့ဒီကဟောလိုက်ပြည့်စည်ကဘုရားကဟောလိုက်မင်းဒီတိုင်းဖြစ်နေတော့မင်းသာသမီနဲ့နန်းတော်ကြီးပြီးတော့ပြည့်စည်အာရုံတွေဆင်းသေးတယ်ကွာမင်းကကြီးမိုက်နေတူတယ်ကွာမင်းဒီ60နောက်ရည်60တောင်မင်းတော်တွေပေါ်မှာစီးပြီးအုပ်ချုပ်တော့နောက်ကြတဲ့ခါကျတော့ဒီဝဲသေးဝဲတွေအိုဘဲတွေနာဘဲတွေပြမမင်းတွေသူတော်ကောင်းလို့ဆံရမှာမဟုတ်ဘူးအခုချိန်ကစားတယ်ဆင်ငယ်တူတော့ဒါပြင်းနန်းတော်အာရုံတွေတွန့်ပြီးကြသူတော်ကောင်းလို့ဘုတ်တော့กว่าတယ်ဟိုကဥပမာနဲ့ခေါ်လိုက်သူကနားရဲကိုမဝင်အရင်ကငင်္ဂါဘုရားလုံးကတရားဓမ္မတွေပါဖြစ်သွားပါလေဥပမာဘယ်လောက်ကောင်းလဲမလားဒီလိုတရားဓမ္မတွေနဲ့ဆိုကြမယ်ငါးပါးငါးပါးကောင်းရှင်ကြီးကိုတားတဲ့သမီးနဲ့ပစ္စည်းနဲ့ဆရာရဲ့ရှင်စီးရခဲ့ရှိသေးတယ်တန်ငယ်ဝမရောက်သေးဘူးလားလို့ပြောလိုက်ပါလေရောက်ခြင်းကလည်းငါကလည်းဉာဏ်နဲ့ဆောင်ပြီးကြလားခင်ဗျားတို့တော်ကောင်းလို့လုပ်ပါဒီဟာနဲ့ဒီသေဘောဝင်တော့မှဆိုရင်ကြည့်လိုက်ပါပဲရုပ်ရလားဘာလုပ်ရမလဲဆိုတာကိုသိသက်ကြလားသင်္ကေတရောက်နေတာလူတိုင်းလိုပဲအခုချိန်မှကြီးပြီးပြန်ရောက်ပြီးဆိုတော့ခင်ဗျားတို့ဝိပဿနာလည်းကိုစောစဉ်ပြီးဆောက်ရောက်ပါပြီဘာမှခံရရှိနေတာနဲ့ဘယ်သားငယ်လို့ဘယ်နည်းငယ်လို့ဘယ်သူဘယ်လိုကြောင်းနေသေးလို့ဘယ်သူကမပြီးသေးလို့သူရလည်းမနဲ့မြဲရဖဲခန္ဓာကိုယ်ကြီးကမြဲရတယ်မလားဒီမဲ့ကမြဲရဆိုတာရှင်းနေတယ်ဘယ်သူရတော့ဒီမဲ့ကမြဲနေတာပဲသဘောကျအဲဒီဒီကမြဲသွားလို့ဒီကနေ့ကျမှသိဝဲရရှာတော့ဘာကြည့်ဥပဒနာဉာဏ်လည်းမရမဉာဏ်လည်းမရဆိုတော့ဒါကြပါအခုအာရုံနဲ့ဖြစ်ပြီးကြတာကြည့်ပြီးငါးလေးငန်းလေးရှားရဖြစ်ခင်ဗျားတို့လည်းပြန်ကြည့်ကပြန်ပါဒါကတည်းကတခါတော့တုံးလုံးကိုဦးကြီးဥမခါဆိုင်ငါရင်ပဲဆံဖြူလို့လူကျမတူမှဟုတ်လားဒေဂန်ကြီးမှကမ္မနမိတ်ကြီးသင်လာမှငါသင်ဆက်ပေါ်အာရုံရဲ့ရှားမှဆိုကြပါမကြည့်တော့ဘူးတဲ့ပြန်လို့ဉာဏ်ကောင်းကံကောင်းတွေကကုန်တယ်ကုန်လို့လားင
ဉာဏ်ကောင်းကံကောင်းတွေကကုန်ခဲ့ပါဘယ်ကလက်ကောင်ရှားရှားလို့ရှားရပါအခုပြန်နေဝရမယ်တော့ခင်ဗျားတို့ရှားရင်ပြည့်စုံပါသေးတယ်လို့ပြောတယ်ဘောပါလားအခုကရှင်နေဆိုင်နေတော့ဒါရင်လည်းဒါမှမဟုတ်ဒါရည်မျိုးရှိပွားရေးတွေကိုဒါဓမ္မတွေဒီလိုလဲလျှောက်ပြီးဥစ္စည်းကောင်းဆောင်လုပ်နေဖို့အချိန်ရှိသေးရဲ့ဒါရှိကောင်းမယ်ဆိုလို့ရှိရင်ပြင်ကြီးမိုက်လို့ပဲဒါဓမ္မတွေဟမ်ဘယ်နာဥပ္ပေကြီးသူ့ရဲ့ရှိတွေ့တော့မှကိုယ်ကိုယ်ရရှာတော့ဘယ်နဲ့တော့ညာဒီမှာကလည်းသိကြရမလားအခုကဥပ္ပေကိုပဲလို့ရကြီးရှာထားလိုက်မယ်ဆိုလို့ရှိရင်မပြီးဘူးလားဒါဖြင့်အခုရေးကြည့်တယ်လို့မှတ်လိုက်စမ်းပါဘယ်လိုမှတ်ကြဘုရားရမှုရှာဖို့အခုရေးကြည့်တယ်ဓမ္မတို့ဘုရားမရမှုကိုရှာဖို့ရပဲသင်ရေးကြည့်ပါလေအခုကစားရေးကြည့်ရတယ်ဆိုတော့ဗလားဒါကကျသဘောပါအခုပဲသိမရဘူးဘယ်လိုလဲဒါပြန်ခေါ်ရရှာဖို့ဒီစနေတော့အကုမနေနဲ့ဘောဇပရုပ်ပဲနဲ့ဟုတ်လားအကုန်ပြောပြီးဒီကလာအနိစ္စတော်ကုံရောက်ပါလိမ့်ပြီးတော့ခင်ဗျားတို့အာရံတာတမျိုးဆွေမျိုးတွေအဲဒီချိန်ကျမှကိုယ်စုံနေတော့ဟုတ်လားငါခေါ်ရရမရှိပါလားအမညာဘုံညာလည်းမရသေးပါလားသို့ပြီးဒီကလာခင်ဗျားတို့ဘိုးနမိတ်ကလည်းတောင်းမှသိနေကြည့်လို့ဒီကံကြီးကိုဗျဘယ်နဲ့ကြီးကမယုံကြည်တော့လာတော့မှဩခေါ်ရရှာတော့ပြပါဦးညာနဲ့ဒီကံကြီးမှရှာလို့ဘယ်နဲ့လုံးမှာဘယ်နဲ့ဒီကံကြီးမှရှာလို့ကြည့်ဟိုပြန်ရှာတော့လဲတမ်းမရှိဒီတော့ပြန်ရှာတော့ဒီတော့တောင်ရောက်ရဲ့ပြန်ရှာတော့ဘယ်ကြောက်ဘူးဒီပေါင်းကလုံးလို့အချိန်ရှိသေးရဲ့ကျောက်ရှိကောင်းတဲ့ဆိုလို့ရှိရင်ကြီးလိုက်လို့ပဲဓမ္မတွေဟမ်ဘာသာဥပ္ပေကြီးဒီလိုကြီးတွေ့တော့မှခိုးရရှာတော့ဘယ်နဲ့တော့ညာဒီမှာကလည်းသိကြရမှာဘယ်လိုမှတ်ကြခိုးရမှုရှာဖို့အခုရေးကြည့်တယ်ဓမ္မတို့ခိုးရမရမှုကိုရှာဖို့ရဘယ်သင်ရေးကြည့်တာလဲဘုရားဆက်ရေးကြည့်ရတယ်ဆိုတော့ကလားနောက်ကျသဘောပါအခုပဲသိကြရဒါပြန်ခေါ်ရရှာဖို့ဒီစမေရတော့အာရုံနေနဲ့ဘောဇပရုပ်ပဲနဲ့ဟုတ်လားအတော်ကျရှိတဲ့ဘာလားအနိစ္စတော်ဘုံရောက်ပါလိမ့်ပြီးတော့ခင်ဗျားတို့အာရုံပါဘုရားဘုရားမှာကိုယ်ကျနေတော့ဟာခေါ်ရရတယ်မရှိပါလားအမျက်ဘုံမှာလည်းမရသေးပါလားသို့ဒီကလာခင်ဗျားတို့ဘုရားနမိတ်ကြတဲ့တောင်းမှာဆင်းရဲကြည့်လို့ဒီကံကြီးကိုရဘယ်မှာဒီကမယုံကြည်တဲ့လာတော့မှဩဆိုရရှာတော့ပြပါဦးညာနဲ့ဒီကကဘောလာပြီးလုံးပါတာကကြံရကြမှာမလားသို့သူကံမှရှာလို့ဘယ်နဲ့လုံးပါဘယ်နဲ့ဒီကံမှရှာလို့ကြည့်ပြီးဟိုပြန်ရှာတော့လဲတမ်းမရှိဒီတော့ပြန်ရှာတော့ဒီတော့တောင်းရောက်တဲ့ပြန်ရှာတော့ဒါကမှပြန်မောက်ဆိုင်ပြီးကျွန်တော်တို့ရှာပြီးသင်တို့ပြည့်စည်တယ်ဒီပြည့်စည်ရဘာကြောင့်လဲကြောင့်လဲအာဟုပါငါလည်းတာဘူးဘုံပြည့်စည်အာဟုဒီတိုင်းကကိုပဲပြောကြမယ်ဒီကံသွားကြမယ်ဆင်ဖြင့်ဒီကျိုးလိုပဲတဲ့အပေလေးပါးတော့ငါတို့ကံလို့အစားဒီနဲ့နဲ့ပြီးတော့ပုဂ္ဂိုလ်တွေကဖြစ်ရဒါမှကံရမရှိမဒီလမ်းလာလိုက်ဒီပေါ်တွေ့ရမယ်ဘာကြဒီလမ်းလိုက်ရင်ဘာတွေ့ရပြောမလားတောင်းလို့တွေ့ရပါဒါဒီပေါ်မတွေ့ရင်သူကရှားတယ်ဘယ်နဲ့မှတ်ကြဘုရားကိုရအားတော့ရှိတယ်လို့တော့ကျမခင်ဗျားတို့လုံးမပြီးသေးလို့လုံးမနေနဲ့ပြန်လာရအောင်လို့ကြီးပြန်လာတော့ကြမှာတော့ပြန်ဘယ်လိုတော်လို့ဘယ်လိုဆော်လို့မှမရတော့ဘူးဆိုတာသိချင်ဆုံးလို့ချက်ပါဒါကြတဲ့ဘောပါအားလုံးဓမ္မတွေသဘောပါလားအဲဒါဒီတိုင်းကဗံဝေကပြောပြီးနောက်တိုင်းကအာဘယပြေးခြင်းလို့ဆိုတော့မှိုက်စမ်းပါဒီတိုင်းကဘာလို့ပြောလဲဗံဝေကလည်းပြောပါတယ်အလုံးလည်းခွင့်နဲ့အစရပါတယ်ပါတယ်သဘောကျ
အားလုံးမှားတယ်ပါဆိုလို့သူကပြင်ခိုင်းတာပါပဲဒီကံနဲ့ဒီကြီးနဲ့ဒီရှိပါနဲ့လောကတိုင်းနဲ့ပုဂ္ဂိုလ်ကာလခန္ဓာကိုယ်ကြီးကတော့ဒီရှင်မျိုးဆိုင်ကြလို့ကိုယ်ဝဲနာပဲပြေပဲလို့တတ်နေပါတော့လည်းမကြည့်ဘူးလောကတိုင်းကကျန်ပြီးလုံးနေမှာပဲဟုတ်လားကျန်ပြီးလုံးနေလို့ရှိရင်အာမတော်ထိုက်တာအာကိုလို့အာကိုရလို့လုံးနေမှာနောက်ကြတော့ဘုရားပြေတဲ့အခါကျတော့မှသူကိုရရှာတော့ဘယ်နဲ့တော့ဘယ်လိုလဲမှသူကိုရရှာလို့ဘယ်ကလာပြီဘယ်ကကြည့်တို့ကသဘောကျဒါပြန်အခုစိတ်ပါရင်ပါလို့ပြောလို့ဒီကောင်ထုတ်လို့ရှိရင်ကိုကိုရရှာရင်ဟာအခုစိတ်ရဲ့ဟောလားအခုစိတ်ပါရင်မှာကိုကိုရရှာအခုစိတ်ပဲဆိုတာသိတဲ့စိတ်အခုကဉာဏ်လေးတဲ့ဓမ္မတွေရှိရောနိုင်တဲ့ဆရာသမားတွေရှိအောင်းနေတဲ့နားလေးရတယ်မဟုတ်မသေးသေးလို့ဝေဒနာလေးရလဲဒီတရားနဲ့နဲ့ရှင်နေရအောင်တော့ဝေဒနာကျင်းနေပြီသဘောကျဘယ်လိုလဲဝေဒနာမျိုးမျိုးသိဒီနေရာကလာနေတဲ့စွမ်းရည်လေးရှိသေးမရှိဘူးလားဒီချိန်ကခေခေရကိုမရရအောင်ဒီထားသင်္ကေတကြောင့်လိုက်မသွားနဲ့သဘောကျဒါပြန်အခုချိန်သင်္ကေတကပြန်ချိန်ရောက်တဲ့ကြီးလို့ပဲသာသမီရှိကပြီးသုစ္ဆယနာတွေနဲ့ဉာဏ်ကိုဆွဲပြီးသုံးဖို့အချိန်ပဲသဘောကျဒါပေမဲ့ဉာဏ်ကိုဆွဲရသာသမီနဲ့ရှိကဥစ္စာယနာတွေနဲ့ဘာလို့ဉာဏ်ကိုဆွဲရမှာဒါတွေငါ့ကငါအနောက်ဆောင်မို့ဘူးတဲ့နိစ္စဒိဋ္ဌာနတ္တတွေပဲလို့ခင်ဗျားတို့ကိုယ်ရေးကိုချဖို့သူ့ကိုထားတာပေါ့ဉာဏ်နဲ့ထားပြီးတဏှာနဲ့ထွက်ထားလိုက်တဏှာဖြတ်ထားလိုက်ရှိတာပဲရှိတာပါပဲခင်ဗျားတို့သာဝတ္တကိုရှိတာပါဉာဏ်နဲ့ဆက်ထားလိုက်တော့သူ့တိုးပွားဖို့အတူတူပွားဖို့ဆိုပြီးအမိုက်ကိုလာခဲ့ရတယ်ဒီလိုကိစ္စဉာဏ်ဆက်ချင်ရောက်ပြီဆိုတာကသဘောကျပြောရမယ်လို့ပြောတာကဉာဏ်နဲ့ပြောရမယ်လို့ပြောနေပြီဟုတ်ကလားခင်ဗျားတို့ကဒီငါပါမလုပ်နေတယ်ငါကကျွတ်သွားနေတယ်သင်္ကေတရှိရတော့မလို့လားခင်ဗျားတို့ကတော့အမျိုးကလည်းတမ္မာကြီးနဲ့ယုံကြည်ကြလည်းတမ္မာကြီးနဲ့သူကလည်းမိုက်ဆက်နေစင်ကြီးပြည့်စုံမှမသိလို့စီးနေရကြလည်းကျုံပါပြီအဲဒီတော့မှလန့်ပြန်ထပြန်နေငါလေးဆိုလို့ပုတ်ကြီးရဲ့ပြီးအကုန်မြုပ်တော့မှထပြန်ရင်တော့ဒီကြီးလဲဒီဘောဝင်ဒီမှာလည်းအရမတွေအဲ့ဒီကမှထပြန်ရင်ဘယ်နဲ့တော့အခုကနေရအောင်ဆံထားလိုက်တာဖြစ်ပြမင်းဖြစ်ပြမုံဖြစ်ပြဆုံးဖြစ်တဲ့လိကအခုရအောင်ဆံထားသဘောကျဆရာတော်လည်းဥက္ကာတွေကတွေ့ထားလို့ရှင်းရှင်းသိချင်းသိပါကြည့်ကြည့်သိပါတို့ဒီနေရာရောက်မှာပဲဟုတ်လားလူချင်းနဲ့မျိုးချင်းနဲ့ပါရရဲ့လားအခုကောင်းတာနေမယ်ဆင်ဖြင့်သင်တော်ရှိတော့ပဲရုံမှမြောင်းမှမြင်သေးရဲ့လားဒါပြန်မိုက်လုံးတန်တုံးလို့ဆိုရင်လည်းကလားသဘောကျဒါပြန်90ကျော်ကစပြီးဒီကာလဒီလက်ဆက်လောက်အောင်သူကဓမ္မမှာအခုချိန်ကစလို့ပါ90ကျော်ကအသက်တန်းကိုပြောတာပါသူကယနေ့ကနောက်ပြန်နောက်ဆိုတော့ကိုယ်ကံကလည်းမသိတော့ဘူးဒီချိန်ကစပြီးပြန်ကိုယ်ရရှာကိုယ်ရလည်းတခြားကိုယ်ရဒါနဲ့ရောက်နာယသုတိရောက်နာယသုတိကအနိစ္စဝိညာဉ်ခန္ဓာရောအနိစ္စမို့ပြစ်ကြ။ဒီလိုကိုယ်ရဆက်ဖို့ဓမ္မဘုံကိုကြည့်လို့ရတယ်ဒီလိုကဘာပြင်းနေတဲ့ဆိုတဲ့ဆိုသူသိဆိုကုန်းတော့သူကလည်းဖြစ်နဲ့ပြည့်စည်တယ်။ဘုရားကိုယ်ရဆက်ဖို့တယ်။ဒါကြဘုရားရဆက်ကဘယ်သူမှလုံးလို့မဖြစ်တဲ့နေ့။ဘယ်သူမှလုထားတာဟုတ်တာနေ့ကဘယ်သူမှပြောလို့မရဘူး။ဒီလူသူတယောက်မှလုံးလို့မဖြစ်နိုင်တာကလုံးလို့မဖြစ်နိုင်တဲ့တရားကိုဒီလူသူတယောက်ကလာချက်လို့တော့အဲဒီနိဗ္ဗာန်ကိုခင်ဗျားတို့မြတ်မောက်ဘူးနဲ့အောင်မြင်နဲ့အောင်ကိုမြင်အောင်လုပ်ပြအောင်လုပ်ထားပါရမလားအဲဒီတရားကိုဒါပြောတဲ့အခါကျတော့ပြစ္ဆေကဘုရားကဟောမမင်းကညာဟောတာမဟုတ်ပါဘူးပြစ္ဆေကဘုရားရှင်ကဖယငယ်ကဟောတာလို့မှတ်ထားလို့စမ်းပါဒါကနဲ့ဟောလိုက်တော့တယ်ရှင်မင်းကရှင်မမင်းကသူကတော့ငါးပါးရဲ့ကာမမင်းကြီးလေမောင်မောင်မိတ်တန်ဆရာမရိတ်ကတည်းကရှင်ရှင်ကြောင်းညဗရမယာတွေနဲ့ဆိုတော့
ဒီတရားနာကြည့်ပြန်လဲကြီးတာဖြစ်တာငါမဖြစ်တယ်ဒီသင်ဆုံးလိမ့်လို့လားဒါလည်းနားရတယ်ဘုရားတရားသိရအခုပါလိမ့်ညာလမ်းနိုင်ဘုရားလောင်းနေမဲ့ဓမ္မတွေကိလေသာသူပြောနေရိုင်းတာပဲသဘောကျလားအခုရိုင်းနေတယ်ဘုရားလို့တရားတော်ပုတ်ရှိဘယ်နဲ့မှတော့နော်အခုကျင်းနိုင်နေပြဘုရားတို့ကတပုတ်ဆိုတော့နှစ်ပုတ်ရှိတယ်ဒါနဲ့အရင်ကတရားနာတယ်နဲ့ပထမတရားလည်းသူကကြံတောင်လေးတွေကိုနဲ့မဆိုင်ဘူးဒုတိယတရားကနာတာနဲ့နာပြီးကြတာမျိုးသူစိတ်ကမဝင်စားအဲ့နာပြီးတော့သူကငါလားလို့ဆိုတော့တောင်ကမလားဘူးဝါမကိုကြောက်ရိုင်းနေတယ်ဆိုတော့လည်းရှင်းတဲ့လင်းတဲ့ကဘဝကဘောရံတော့ဝါတဲ့ဒီကမပုတ်ဆုံးတာတော့ဘာနကဆိုတော့သစ္စာပုဒ်ကတကားဝီးတဲ့တကားဝီးဟောတာလည်းကိုယ်ကမပုတ်ရှိဘူးမခါဘူးဆုံးမတာသုံးပါဆုံးမရင်ငါမရရောက်ဘူးလို့ဆိုဒီဒီကလားသုံးပါဆုံးမရင်ပါတော့ငါမရရောက်လို့တော့ကြတယ်မတော်ဘူးဒါရမတွေတော့ပတ်ဘာလို့လဲဥပမာကောင်းကြီးကောဆံကမျိုးကဥပမာကောဆိုတော့တော့ဒီလိုဆုံးမငါခါတော့ဆုံးမသုံးပါဆုံးမရင်ကိုယ်ပြန်ပြီးကာလငါတို့ဆောက်လံထိုးလိုက်မယ်ဆိုတော့ကပြောညှို့လို့လေနန်းဘာမလို့သူငါခါတော့နန်းဘာမှာသုံးပါပြောလို့လူမိုက်ဆိုတာလားသုံးပါကတော့သူကဆုံးမရင်ဘယ်ခါမှဆုံးမသုံးပါမဆုံးမပါနဲ့သုံးပါဆုံးမရင်ဆုံးမတယ်လို့လူမိုက်ဘာကအဲ့ဒါခင်ဗျားတို့တစ်ခါမှပြောနေတယ်လုံးလေခင်ဗျားတို့တစ်ခါကတော့ဘယ်သူမှမသိဘူးပေါ့ဟင်ဘုန်းကြီးကလားတစ်ခါမှပြောနေရတယ်ဆိုတော့လူမိုက်ဆိုတော့ဘုရားတော်နေတယ်ဒီသူကဘုရားကနှခါမှာနှခါပဲဆုံးမတော့သုံးပါဆုံးမလို့ရှိရင်ဆုံးမတယ်ကလူမိုက်ဒါကြောင့်ဟိုနားမှာကောင်းတယ်လို့သုံးလထိုးတော့ကိုယ်ခံနေလို့မကောင်းတော့ကကိုမောက်ကိုပြောပြီးတော့ကိုယ်ပြောလိုက်တာကဘုရားဘုန်းကြီးကအားလာဝဘုန်းကြီးကရမတွေကိုသာမှုကိုဆိုတာဖြစ်စေတော့ပါဝါပြောတယ်ဆိုတာဟာခင်ဗျားတို့ခင်ဗျားတို့ကလည်းငြင်းမှုဆိုရင်ကငြင်းဆွဲလိုက်တော့ငြင်းဆွဲနေဆိုတော့ခေါ်ရမလို့ခေါ်ရမယ်စက်တဲ့ပြိခါမှာဘာဝနာတော့ဒီပြောဆုံးမရတယ်လို့ပြောတယ်နားရင်ရှားလားမတေလုံးမှာဘယ်လိုလဲဘုရားလားတဲ့ဓမ္မတို့ဘုရားကကိုယ်ကရမ်းတော်နေတယ်ဆိုတော့ပေါ်လာကြတယ်။ဒါနဲ့ဘာလို့တဲ့ကိုယ်ကနှစ်ပုတ်စီပြီးဆုံးမတယ်။သုံးပါဆုံးမငါမိုက်ရရက်တော့။ဒါကြောင့်ဒီကားလို့ဆိုလို့ရှိရင်မဆုံးမတော့ဘူးပေါ့ဗျာ။ဘုရားလက်ရှိကလည်းမဆုံးမဘူး။တာဝရနဲ့ဆုံးမ။ဘာကြောင့်တာဝရနဲ့ဆုံးမ။ဘုရားကလည်းတိုးတိုးတိုးနဲ့တော့ပြီးသွားတယ်။တာဝရနဲ့ဆုံးမအောင်ဒီစနေကြတော့ဒါဝနာဆုံးမအောင်ဆိုဒီတိုင်းမျိုးကညမှုန်လေးတွေကိုဒီမှနဲ့ဒီရောနဲ့ညှပ်တာပေါ့ငါတို့ဒီကောနဲ့တောင်းရင်ပြတ်တယ်။ဝန်သူစင်းနဲ့အပေါ်တဲ့တဲ့ကမှဒီညမှုန်တွေကခြားခြားဒါကြောင့်လည်းစင်းကောင်းတော့ကြတယ်။အဲ့ဒီမှာတတိယငါစင်းနေတော့ဒီကလည်းဆိုရင်တိုင်းရဲ့အိတ်ဆုံးမင်းလည်းငါ့အတွက်ဘယ်သူမှမရှိမှတော့ဒီစင်းမှုန်ငါ့ကိုရောက်ပါဘောလားဒီမှာခရီးရလေနေကဒီဘုန်းကြီးငါ့ကိုရောက်ငါဘုရားကသူပြောလို့ကလည်းတောင်းရင်တစ်ပါးတစ်ပိုင်းကလာမမပန်းဘူးသူ့မှာကြည့်စမ်းပါဦးကြွားသွားပြီငါဘောတန်စင်းမှုန်ချသွားတယ်ငါပြောမိုက်တာလားလို့ကြံခရီးရသဘောကျဟောကဒီငါပြောမိုက်တာလားဆိုတော့ဘန်းပေါ်ဆမှာဓမြမှန်းလို့ဆိုတယ်ပဲပြောမလားဟုတ်တယ်ကျမှတော့ဒီလိုရေးနေတာပဲဟုတ်ကဲ့ငါတို့ငါမှန်းသိဆိုတော့အဲ့ဒီပုံကလာတာသဘောကျဘာလို့ကပြောလို့ဆုံးမလိုက်ကြမှာဘာပြောလို့ဘာကောက်တယ်ငါဒီကသူပြောလို့လူကြီးကသွားတမ်းမှမခုံနိုင်မကြဘူးဒီကိလေသာသူပြောလို့ပုဂ္ဂိုလ်မဟုတ်တဲ့အတွက်တားနိုင်ကြံပြီးဒီကလာသွားလိုက်တယ်အာဒီမှနေရာကြိုက်တာသူမအစ်စ်တရားရှိတဲ့ပုဂ္ဂိုလ်ငါတရားမရှိတဲ့ကိလေသာလေးပတ်ကိုကြောင့်လုံးနေတာကို
ကိုယ်ကဒီရုံးကြီးလာပြီးတခါတော့ဘာလမ်းကိုဆိုတော့ရုံးကြီးတဲ့ကနေ့နန်းတော့ပြန်လာပဲကျန်နေတဲ့ကနေ့ဆက်ဆံနေဒီကကြီးဆိုတော့တန်နန်းတော်တော့တော့ပဲစိတ်ချင်းတော့သိလာတယ်တော့ခဏလေးစဉ်းစားနေတော့မဟုတ်ဘူးရုံးကြီးကဘာတော့ထောက်လို့စိတ်ချင်းနေတာကြာဘူးကြာဘူးဆိုတော့ကျိုးမှာပဲရုံးကြီးကအတောက်ကြီးမှာကြောက်ကြီးမှာစိတ်ကြီးကကူးပါကူးရတာကကူးလိုက်ဇိုးကပေါ်လာလိုက်ဇိုးကသားရငယ်ကလေးသမီးကမလိမ္မာကလေးလေးဒီလိုညာကလေးကငါမရှိမဖြစ်တဲ့ဘူးလို့မတော်ဘူးလို့ကိုယ်အကြီးကလုံနေတဲ့ဥစ္စာပဲဆိုပြီးဒီကတော့ကိုယ်ကဖြစ်ချင်တယ်။လည်းကြီးလား။ဒါကလည်းဒီကနေ့ကဒီကြောက်ကြတဲ့ခါကျတော့ဟိုကဒီလိုမျိုးလုပ်လိုက်တဲ့ခါကျတော့ကိုယ်ကလည်းဖြစ်ချင်းသူတို့ကတော့တောင်းပန်နေတွေကလာလိုက်တဲ့ခါကျတော့ဟမ်ဒီလိုအောင်ဆင်ရကြီးရဲ့မြေပူပေါ်ကမြေကြီးကဒါဘုနဲ့ဆင်ရဟာလာခင်ဗျားတို့ပြည်စင်ကကျန်ရနေတော့ဆင်ရကြီးရဲ့မြေပူကတော့ကျန်ရရတယ်ခင်ဗျားတို့ကစဉ်းစားတာမျောတာခန္ဓာကိုယ်ကသင်တော့မျောနေခင်ဗျားတို့ကမျက်စင်လို့တကောလို့ရှင်းနေလို့ပါလာတွေကကောင်းတာလို့ခန္ဓာကိုယ်ရဲ့ဆင်ရခန္ဓာကိုယ်ကြီးနဲ့သူကခန္ဓာကိုယ်ရဲ့မျောရဲ့ကိုယ်နဲ့ပိုင်းကိုယ်ရဲ့ဘာကြစိတ်ကူးလို့ရှိသေးတယ်ဘုရားတော်ကတန်ဖို့ကောင်းလို့ပြန်လို့စိတ်ကူးလို့ရှိသေးတယ်ကြီးပါတော့စိတ်ကူးပါကြဘူးကဘယ်လိုလဲရလို့ဒီအဲ့ဒါစိတ်ကူးပြေတော့မှားကြပါလိမ့်မယ်ဘယ်လိုပြောရလဲစိတ်ကူးပြေလို့ဆွမ်းနေဆိုရင်လာတော့ခေါ်တာဘယ်ကြီးကမခေါ်ရဘူးဆိုပါဘူးခန္ဓာကငြားနေတာကရပ်တယ်ဒီလိုကညာနေတာကရောက်သေးတယ်။စိတ်ကူးရင်ကိုခင်ဗျာသိပ္ပံနေပြီပါ။မနေဘူးလား။ဒီလိုရှင်ကအဲ့ဒါရဲ့ဘာဝနာတွေပုဂ္ဂိုလ်ကြီးမှာပဲခဏနိဗ္ဗာန်ဆရာလာတော့မယ်ဆိုတော့ခဏကကြည့်လို့ပဲပုဂ္ဂိုလ်ကြီးကပန်ပန်းဆရာတော့ဘယ်နဲ့မရတော့ပြင်ပြေဖို့ကငါတို့ကလည်းအစာဖြစ်ဒီမှာလည်းဒီကံကိုဆရာလို့ပြောရပါအခုပြန်လာရနေရင်ကဒါဆရာသမားတွေကလည်းပြန်လာရောက်ပြီးပြန်တော့ဟုတ်လားမပြောလိုက်ပြောရတာတူတူနဲ့လေးသင်ပေးလားဒါကြတော့ပြေးနေဒါတတ်တော့မပြေးဘူးမလေးမပြေးဘူးလို့ကြောက်ရတယ်ကျွန်တော်ရတယ်ရသက်တယ်အခုကြောက်လားအဲ့ဒါလေးကြတော့ဆိုရင်ကတော့အလင်းဆိုးတဲ့စိတ်ကူးရှိတယ်မှတ်တယ်စိတ်ကူးရှင်းရှင်းလို့ရှိတာမဟုတ်ဘူးညားနေတာမသိဘူးရှိစိတ်ကလေးဆိုတာကဒီလားညားနေတာကိုအမှန်ညားနေတာမသိလို့ရှိတာညားနေတာမဟုတ်လားညားနေတာမညားတာလားညားတာလားဘာပါလဲညားတာဘာမှမသိဘူးဒါကြောင့်အမှန်တရားရတယ်ငါလာတော့ဒါမှမဟုတ်တော့သင်္ကေတကြီးတော့ပြီးလိုက်နေတယ်ပြီးနေမပြီးလားဒါကအဲဒီကတော့ဘုရားတော်ကနိဗ္ဗာန်ပန်ကန်းဆိုတော့အဲ့ဒီလားနိဗ္ဗာန်ကိုပန်ကန်းဆိုတော့ပြန်လို့ပြန်မှပန်ကန်းရတယ်ပြန်ရင်ဟောပြန်တော့ဘယ်လိုလဲငါလည်းဘယ်လိုကြောင်ကြည့်ရဒါကနိဗ္ဗာန်ပန်ကန်းဆိုတော့မြင်နေတော့ပြန်ရတယ်ဒါကအများကြီးဉာဏ်ကောင်းကံကောင်းကနိဗ္ဗာန်ကံကောင်းကြားတာဒီလိုမျိုးကမျိုးလုံးကံပါရံကံနာရမကဟုတ်လားဒီလိုကတော့မရင်းရင်းနဲ့ပုံရရမှကြားလို့ရှိရင်တော့ဒါလည်းဒါကျေတယ်နဲ့လို့ကြားဒါလည်းပုံရဒီလိုမျိုးကြားမှာကံကောင်းကြားရမယ်ဆိုတာလည်းကြားမင်းလည်းကိုယ်ကိုယ်ကြောင့်လည်းအာမပြုစီတာမှတ်ပြီးတော့ရုပ်ကြံလည်းရတယ်ဘုရားလည်းဘုရားရှိခိုးဒီမှာကအဲ့ဒါကိုကိုယ်ပြန်ဝင်နေတယ်ဒါကမှဝိသုတ်ပြီးပြောလိုက်တာပဲမပြောတော့ကိုယ်ကကိုယ်လို့ပြောတယ်ဒါကလည်းပြောလိုက်ဒါကြောင့်ကျွန်တော်လည်းဘာလို့ကြာလို့တော့အမှန်တော့မရဘူးလေဒီလိုကိုကြည့်ရတာလေတာလို့ကောင်းတယ်လည်းပြောမြင်လို့လားဒီလိုမျိုးတစ်ခုတစ်ခုနဲ့ကြည့်ကြမှာပဲသိကြည့်နေတာဆိုရင်အမျိုးရမှာပုံပါပဲဒီလိုကအမျိုးနေတယ်အမျိုးကလည်းကိုယ်မလို့လည်းမပြတ်လာတယ်
မတုကတရားဓမ္မတွေအခုဆိုရင်တင်ငယ်ရလက်တဲ့အချိန်မှာဓမ္မတွေလောကနာနာတွေရောက်ပြန်ကြတဲ့ဓမ္မတွေဖြစ်တဲ့သိနေကြမှမရှိဘူးမသိတော့ဒီဓမ္မမျိုးဒီကလာနာလာရင်တောင်းလို့ကိုတာယသမီးစီပွားရေးစီရေးကိုဓမ္မတွေဉာဏ်နဲ့ဆက်ပြီးကြတာကိုယ်မျိုးကိုကိုယ်တီးဟာတဲ့အဲ့ရလက်ရကိုဖြင့်ကြာကြတော့ဆိုတာဒီလိုရဲ့ပြောဘာလို့လဲအဲ့ဒါကလည်းဘုရားလောင်းကဘုရားကဓမ္မကိုလည်းကြတယ်ဘုရားကလည်းကြာဟာသာပြာဒီတော့ပြတာဓမ္မကိုရောက်တာပဲသိရတာလည်းသူမြင်နာဒီလိုကတော့ပြေကြရတယ်သိပါတော့ဒီမှာဒီလိုကတော့ပြေရတယ်ဒီတော့ဒီလိုတောင်းလို့လားဒီလိုကလည်းသိလာပြန်လာတော့ဒီဘုန်းကြီးအတားကိုရအေးလာတဲ့ဘာဝနာကိုကိုယ့်အကိုစဉ်းစားမှသိမှန်းပြီကိုယ်တိုင်သိမလို့ပါဘူးသူများရိုက်တာသူများနဲ့တာဒါမှဆိုလို့ပါမခိုးနဲ့မကွာရဲ့ဖြစ်နေတာကိုယ်ရာကြီးမှာဘယ်လိုမှတ်ကြကံခေါ်နေတယ်မြင်ကြတယ်ဒီမခေါ်နေတာလည်းဒါလည်းဆိုရင်ဘယ်နဲ့လုံးမတော့ကိုယ်ကြီးရဲ့ဒီကနေ့ဖြစ်ကုန်မဆက်တူဘူးလားခဏကဝင်ဘူးခဏပြောကဝင်ဘူးဒီကခါကျတော့ခဏလည်းလည်းမလို့ကခဏကျန်နေပြီတော့သူပြောတာဟုတ်တာရောဒီကနေ့ဖြစ်ကုန်တဲ့တော့မဆက်ရောက်တိုင်းကိုစောင့်ရှောက်အောင်မှာပေါ့ဒီကကလည်းစံလို့ပြန်နားလိုက်တာသဘောကျလားပြောမလားအကျဉ်းဆိုရဘူးလားဒီလိုရှိဘယ်နဲ့လောက်ကြအောင်ဒီကကျော်တဲ့ကစိုက်တဲ့ကခေါင်းဆောင်ကိုလောက်ကြစမ်းပါဘယ်လိုလဲလောက်ကြည့်လားရောက်ဆိုရအောင်ဒီပြန်နေရတယ်တပည့်ကြနာနာဆံနေဆိုတော့ဒီကရောက်ရမှာလေငါတို့လည်းလောက်ကြတော့ဆိုရင်ကျလို့နေဘာမှသုံးကြဘူးဆိုတာသိပြီးဆက်ကြနေမှတ်တယ်အခုစမ်းတာကြဲဟုတ်လားအဲဒီစမ်းတာကြဲဆိုတော့ဝန်းဝန်းစမ်းတာကြလို့သွားမေးကြည့်တော့တားဖို့တမျိုးပြည့်စုံနေတယ်တပည့်ကြဘုရားမျိုးတဲ့စမ်းတာမရှိဘူးဒကာကျောင်းလုံးစမ်းတာမရှိဘူးကျွန်တော်စိတ်ကြလို့ဆောင်နေရခံရတယ်လည်းကားလို့ဒီလိုဆိုပြီးလို့ဝန်းပူနေရှိသေးတာလို့သွားမေးကြည့်စမ်းဟုတ်တယ်လူတော်ရှိတာမလားလားကဒီလိုလူတွေဒီနဲ့ပေါ့ဗျာမရှိတဲ့ပုဂ္ဂိုလ်ကြတာလူတွေပုဂ္ဂိုလ်ကြလို့စားရတာလို့ပြရရှိတဲ့ပုဂ္ဂိုလ်ကြတော့ခဏခဏတော့ဒီလိုလူဟုတ်လားအမြဲတမ်းဖုန်းလို့ဘယ်လိုပုံစံလို့မျိုးဖုန်းလို့မပြောကြည့်ရှိတာလည်းပေါ်ပြန်ပြီးနေရမှာမလာဘူးလားဟုတ်တယ်လို့လားဘာလို့ဒီပြည့်နေရတော့ရုပ်ရှိကလားကိုယ်ကလည်းနဲလားကိုယ်မရှိဘူးရတာနဲလားရှိဘူးမတ်တ်ရှိတယ်လို့လားဒါကြဘာဖြစ်ကြတာလဲဟမ်ဆိုရတာမဟုတ်လားဒီကမေရောလာနေငဖေးရောင်းလာနေဘယ်လိုတာပြီးကျင်းပြတ်တာလဲအဲဒီကပုဂ္ဂိုလ်ကလည်းမရှိလို့ပြရတယ်ရှိရင်လည်းအေးမှာလည်းဆင်းလိုက်တော့ဘယ်ဟုတ်လဲရှိဘူးလားပြန်တာဒါကြမရှိတဲ့ပုဂ္ဂိုလ်ကဘာလို့လဲကြီးရှိတဲ့ပုဂ္ဂိုလ်ကပုဂ္ဂိုလ်ကြီးကဘယ်လိုကျင်းကြံကြလို့မေးကြည့်ကျင်းကြံပါအောင်ကြတယ်ရှိဘူးနဲ့မရှိဘူးဒါကကျင်းကြံနေတယ်လို့ဘုရားကကြောက်ရလို့ရှိဘူးကကျင်းကြံတာပေါ့လေဒီကြောက်ကြရင်ဆိုတော့မရှိတဲ့ပုဂ္ဂိုလ်က9ကြောက်တယ်ရှိတဲ့ပုဂ္ဂိုလ်က900လောက်ကြောက်တော့ဘယ်လိုကမျိုးကြညံမှာရှိဘူးကခုရုံးရလားဒါကခင်ဗျားတို့ကဘယ်သူကြိုက်တယ်မဟုတ်ဘူးရှိဘူးကြိုက်ရှိဘူးကြိုက်သဘောကျလားဒါရင်ဒီရတာကလေးကိုကြည့်လို့ဆရာကြတာပေါ့ဗျာပါဠိတော်ကိုဆရာကြတာဒီခင်ဗျားတို့ကအေးဆရာတော်လားဘူးဆရာကြအခုတောင်ပေါ်တောင်ရှိတယ်နောက်ကြလိုက်ရှိလို့ရှိရင်တော့ထိုင်နေကောင်းပါရဲ့သံဃာကဘယ်တော့မှထိုင်ခိုင်းတာသံဃာရဲ့ထိုင်နေကောင်းပါရဲ့ဆိုတော့ကောင်းပါမလားသဘင်ရှိလာတယ်ဆိုရင်ရှိတယ်လို့ဆိုရင်တိုက်ကြတယ်
rơi mà đây là chuyện rồi thấy là rơi là em thằng làm một sự là làm mà đấy bây giờ đi ra thì tôi nói như vậy rồi là chi đi ở đây mà mình chỉ để tôi làm mình chỉ để mình nghe những người tôi ra người chuyện thì chỉ vì người thành những người luôn những người là những sự là nghe được từng ngày đó rất là nghe được nói những cái cảm giác đó tôi đã bị suy giảm rồi cái lòng lao cái suy giảm người ta là tôi ấy suy giảm là tôi phải suy giảm rồi nắm được mà bảo đấy tôi biết được này cái là nắm bảo đấy ấy suy giảm rồi đó tôi biết được này cái là ấy suy giảm ra mà đi nói là alaga dia người ra đó ra mà cũng không biết người đó ấy là giờ chúng ta phục vụ đó chuyện không nghe là on thì là không dùng nữa nếu mà như vậy ấy là chứ không là không được ấy thì bây giờ ra là không được thích cả làm cái phục vụ này không được đi xa không được không được thích cả vậy là không được sao nếu cái được cha này vâng ạ bao nhiêu chuyện vậy ra mà ra thì ấp ủ ra nhớ người được nhớ có người đâu ạ ấp là cái này chuyện ấp ủ là gì vậy ấp ủ chỉ chào vâng ạ ấp ủ là gì thì ra được chuyện ra mà rồi ra làm cái chuyện đâu đấy là chúng ta ra lấy ra cái gì đâu tôi bị nhớ nghĩ rằng thằng mình nghĩ là tôi nghĩ lâu xa ra đâu có ba hướng ra đâu rồi cái nghĩ rằng ra rồi mà tấm bằng này là tấm bằng gì mà rồi là nghĩ rằng ba hướng là tấm bằng thì ra đây tôi thương này là cái ra mà rồi cái nghĩ bụng to là rồi đó mà lo lại rồi là chưa được những gì nữa cái lối là đi về rồi người đó mà đi chẳng làm gì cái ba đó rồi ba đó đi chẳng làm gì đâu phải đi chẳng làm gì rồi lớn người ta cũng gì đó lớn người ta cũng bốn người ta đi về rồi nó cái này chỉ là cái con chỉ là cái gì đấy là mình nghĩ là cái gì là chuyện gì là nó chỉ chuyện đấy rằng chuyện gì là nó sao là chỉ chuyện này chuyện gì mình tâm là rồi chỉ là cái gì là chuyện này nó phải tâm là rồi đại gia bố nó nói gì thế nào đó đại gia bố thì sao mà là sao mà là thế là người con sao mà bố vào lên này à qua ra lại đó thằng mà không sao chẳng mà không sao số đó ra mà tao không người số đó mà tao không người số tao được số đó thì lúc đó ba số người trong đó chưa được đó là thứ gì cái là cái gì là ông mà đi coi rồi là không có cái gì cả biết mình không bao nhiêu là cái bùa ba bùa giống như thế cả cái gì cả cái bùa ba bùa là cái mà là cái gì cả thì ta được chuyện ra mà rồi người tu ra cái gì cả bùa thôi đó bây giờ hay là sinh ra gì đấy cái gì ra rồi thì anh em làm mà lập ra thì rồi mấy mà ví dụ như không sinh ví dụ như không sinh nhưng đánh được của chính là thà thì ra đây chứ anh em ví dụ như không sinh là mấy mà đó là ba bùi chiến đấy là có chả ví dụ như chỉ là gặp nhau chỉ là không ai xa qua cái này là gì nó là phổ thông vậy như là bây giờ thì nó cái này nếu như lưu truyền đi về là ra bình được nhưng mà cái nếu như là nó được tin cho nó là gì bởi vì là tin cho nó là gì cái này chắc là mà nếu như phổ thông được thật thì cái này bởi vì là này nhưng nó là gì mà làm tăng cái gì mà gì bây giờ người gì đó mà đi ra mà đi lâu quá rồi thay đổi lâu quá rồi nó mới là chỉ là cũng trong lâu quá
ကိလေသာဘူးကြောင့်နေကြမှုရရမှုတွေကြောင့်အခုကိုကိလေသာဘူးတွေကြောင့်ဒီဘူးကြောင့်ဒါရမတွေဟိုဘူးတွေရောက်ရတယ်ယုံကြည်ကြရရောဘယ်ဘူးကြောင့်မြဲဘူးတွေရောက်ဒါဖြင့်ဒါရမတွေကိလေသာဘူးကတာပြင်းတယ်ဆိုတာသဘောကျကိလေသာဘူးတွေမိဘူးကဘယ်တာပြင်းလဲဒါဖြင့်ဒါရမတွေအတူတော့မဖြစ်ပါနဲ့ကျင်းမလားဒါမဖြစ်ပါနဲ့မဖြစ်ပါနဲ့ဆိုတော့ရရင်လည်းရောင်နေပါအဲ့ဒါလူချမ်းသာရရင်လည်းရောင်နေတာပါဆိုကြဒါကြောင့်တန်တုတ်ကြီးပရမန်ဇဏံလို့ဓမ္မပဒကဟောလိုက်ဘုရားကလေတန်တုတ်ကြီးရရင်လည်းရောင်နေနေနေလို့ပရမန်ငံကျတော့ဇဏံတတိရရင်လည်းရောင်နေတဲ့ပုဂ္ဂိုလ်ကသူ့မှာဘာမှမတူဘူးလေသူ့မှာတစ်ခေတ်ကဟိုပူကြီးပြေးတော်နေတဲ့ပုဂ္ဂိုလ်ဒီလောက်ကြာကြနေတဲ့ပုဂ္ဂိုလ်ဒီလောက်ခံနေတဲ့ပုဂ္ဂိုလ်တစ်ခေတ်သွားလို့နေနေกว่าသူကပြေးတယ်တဲ့သူကတစ်ခေတ်သဘောကျရောင်ရမ်းနေတဲ့ပုဂ္ဂိုလ်ပါခေါ်ကြခင်ဗျားတို့ရောင်ရမ်းနိုင်ရလားလေးမလားပဲမဟုတ်လားအားလုံးလည်းရှင်းရှင်းတစ်ခေတ်မပဲတဲ့လူချင်းအမြင်ခံရတာလားမှတ်တယ်တော့သဘောကျဒါရင်ဒီသူငိမ့်မှတော်မယ်ဒီသူမငိမ့်ဘူးတန်ကောင်းတော့ရောက်မှာဟုတ်ပါဘူးငိမ့်ရလားဒါကြောင့်ဓမ္မတို့တရားကအထုတ်ကြပြီတော့တရားမှတရားကိုနိုင်ပါဘူးမနေ့ကပြောခဲ့တယ်ဓမ္မတို့အစာမားလို့ဖြစ်တဲ့လုံနိုင်မရှိဘူးအစာမားလို့ဖြစ်တဲ့လောကပူးတာရောင်းလာတယ်ပေါ်လာတယ်အစာမားလို့ဖြစ်အစာမားလို့ဖြစ်တဲ့ဟိုအစာမားနဲ့ပြန်ပြီးဖြေရလို့ရှိတယ်သိမှအစာမားသိတဲ့စာပေါ့ဗျာသိမှတိုက်တာအစာမားနဲ့ပြန်ပြီးကြတာကုလိုက်ရင်ကြောက်မကြောက်ဒါဖြင့်အစာမားကြောင့်ဖြစ်တာအစာမားနဲ့ပြန်လိုက်ရင်ဘာလို့ကြောက်ရင်းနိုင်လေဆိုတော့သဘောကျဒါဖြင့်ဓမ္မတို့ကိလေသာပူနည်းကြောင့်မှားနေတာမရှိဘူးလားကိလေသာပူနည်းကြောင့်မှားနေတာတွေရှိပါတယ်အဲဒီကိလေသာပူနည်းကြောင့်မှားနေတာအဲဒီကိလေသာပူကိုကြောင်းကြောင်းပါအောင်လုံတန်တဲ့လူစင်တဲ့အပူနဲ့ကြောင်းလိုက်ဘယ်ဘူးနဲ့ကြောင်းလုံတန်လူစင်တဲ့ခဏနဲ့ကြောင်းလိုက်ကြောင်းလိုက်လို့ရှိရင်ဓမ္မတို့မတ်ပေါ်လာလိုက်တာမတ်ပေါ်လာလို့ရှိရင်ဒီဘူးငင်းနေမယ်ဆိုတာသဘောကျဒါကြောင့်အစာမာကြောင့်ဖြစ်တဲ့ဝေဒနာကိုအစာနဲ့ပြတ်ကိလေသာပူကြောင့်ဖြစ်တဲ့သဘောကိုကိလေသာပူကိုပဲကြောက်အောင်လုပ်ပြတာပြောမလားဒါကြောင့်နိဗ္ဗာန်ရခြင်းတဲ့လောဘနဲ့နိဗ္ဗာန်လုံးလို့ဆောင်ကိလေသာနဲ့လည်းလုံးလိုက်တဲ့ခါကျတော့လုံးလို့တော့ဒီကိလေသာပါသေးရဲ့ဘာပါအောင်လဲဖြစ်တဲ့မြင်တာတော့ကိလေသာပါမြင်မှာဒါကနိဗ္ဗာန်ရခြင်းလားကိလေသာပေါ့ဗျာနိဗ္ဗာန်ဒီမျိုးတော့ရသေးတာပဲဘယ်နဲ့ကောင်လာလဲလို့ကြည့်အောင်လဲဆိုတာလဲကိလေသာအဲဒီကခုမူတော်ပြီးလို့သမှာညာနိဗ္ဗာန်ရကြလို့ရခြင်းကလည်းကိလေသာပဲဒီများကောင်လာပြီးတော့ငါဘယ်နဲ့ကြောင့်မရဘဲလို့ဆိုမာရလည်းကိလေသာပဲဒါပြန်တဏမာနနဲ့နိဗ္ဗာန်ကိုမရရအောင်လို့တပည့်ကြဒါမှမဟုတ်ဒီကခန္ဓာ၅ပါးထားတာပေါ့ခန္ဓာ၅ပါးကဒီကဝေဒနာနဲ့ဝိညာဉ်ဝေဒနာနဲ့စိတ်သက်သာလို့ဒါတော့ဒါဆိုတာဘယ်လိုက်နေတာသိနေတော့ဒါကဝေဒနာကိုဝေဒနာရှိပေါ်လားစိတ်သက်သက်ကိုသူရင်သူစိုက်တာရှိအပြည့်မြင်ကြလို့ရှင်ဒီလိုရှိတယ်အပြည့်မြင်သူဒီလိုဆိုရတော့ကရုပ်ရှိတဲ့ပုဂ္ဂိုလ်လည်းရုပ်မြင်နေလားအပြည့်မြင်နေနာရှိတဲ့ပုဂ္ဂိုလ်လည်းနာမြင်နေလားအပြည့်မြင်နေဒါကြောင့်ကျိုးဆိုတာနှိစ္စဒါကြောင့်နှိစ္စဝင်လို့ရည်ကြည့်နှိစ္စဝင်ဒုက္ခဝင်အနတ္တမြင်တာပဲအခုဉာဏ်ကုန်မြင်တာပဲအဲဒီဥစ္စာကိုမမြင်မြင်အောင်လုပ်မယ်ဒါမြင်မှနှိစ္စရမှာတဲ့ဆိုပြီးဒီဘက်ကနေသနာနဲ့ဒါမြင်မှနှိစ္စရမှာငါလည်းနှိစ္စလို့ရှင်တယ်သနာနဲ့လို့ကျွန်တော်ဒီငါတော့ရပြီးတာလည်းနှိစ္စရှိရကဥရုရှိစနဲ့ဘိုးကြီးလူကြီးနှိစ္စရသွားတယ်ဘုရားနောက်ကလူကြီးမရဘူးလားငါလည်းမကြောက်မရပဲရှင်မာနတဲ့သနာမာနတရားနဲ့တဲ့သက်ဒီကာရဒီရုပ်ပေါ်နံပေါ်သံဃာဝေဒနာရဲ့စိတ်တို့ပေါ်မှာတဲ့ဒါဓမ္မတွေစိတ်ရှိကြလားမဟုတ်ငါးပါးနဲ့စိတ်ရှိဝေဒနာလေးကဘာလို့လဲစိတ်
ဖြစ်တဲ့ခါကြတော့ဟဲ့သူတို့ကတိုက်တွန်းတာပြီးတယ်ရှိတဲ့ချိန်မဲ့ကငါးပါးတော့ပါတယ်သူတို့မပါဘူးခဏနဲ့မာရပါတယ်သူကတိုက်တွန်းသေးတာပဲရှိဘာကြဒါပြန်ဒီတနာကြောင့်ဒီမဲ့ဖြစ်တာမဖြစ်ဘူးလားဒီတနာကြောင့်ဘာဖြစ်သဘောပါမဲ့ဒီတနာပါရမ်းဒါဒီနာရီပါလို့ဆိုရင်ဓမ္မတွေသိချာမှကြမ်းပါဦးအကူညီပေးတဲ့ကထာအကူညီပေးတဲ့မာနအကူညီပေးတဲ့ကထာကျမ်းမလားဒါကြောင့်ဓမ္မတို့ဒီကနာမာနဖြစ်ကောင်းတယ်လို့မှတ်လိုက်ဘယ်လိုဆိုကြခဏလေးနားကြပထမဒီမဲ့ပေါ်လာတာကဒီမဲ့အထိတ်မှရမယ်ဆိုပြီးနိဗ္ဗာန်လိုချင်တယ်နိဗ္ဗာန်ကိုမရမြင်နိုင်ဘူးဆိုရယ်မာနဒီမာနတွေကတိုက်တွန်းလိုက်တဲ့အတိုင်းအထိတ်ဖြစ်အထိတ်ကမတ်ပေါ်တယ်လားအထိတ်ဆိုတော့မတ်ပေါ်လာတာပဲဘယ်သူမှဖြစ်ပြနေတာမဟုတ်မတ်ကမြင်တာဘယ်သူကအားပေးလို့မြင်လာပါလဲခဏမာနကအားပေးလိုက်ဒါနဲ့ဖြစ်တဲ့ကလေးတွေမြင်ကြဘာကြဒီလိုကလေးတွေမြင်တော့ဘယ်နဲ့တရားဆောက်တဲ့ဉာဏ်ရှင်နေတဲ့ဆိုဖြစ်ပြမုန်းတဲ့ဉာဏ်နဲ့ကျိုးစားရှိတော့မုန်းဘာကြဒီဖြစ်တဲ့ကိုကျိုးစားပြီးကြလည်းရှိတာများတော့ဖြစ်တဲ့ဆိုတော့ဒုက္ခဒုက္ခပဲလို့ဆိုပြီးဒီကလာဉာဏ်နဲ့မှလည်းဒီဉာဏ်နဲ့မပေါ်ဘူးဒါတော့မဂ္ဂင်7ပါးဖြစ်လာမှာပေါ့ဒုက္ခပရိသတ်ဉာဏ်7ပါးဖြစ်ဘူးလားဒီတော့မဂ္ဂင်7ပါးလည်းပေါ်လာရတာဓမ္မတို့ဒီဝေဒနာတွေကဒကာဓမ္မတို့ဖြစ်ပြီးသွားပြီထုတ်သွားတော့ဝေဒနာမျိုးတာဝေဒနာမျိုးတာဆိုတော့ခဏမျိုးတော့မှတ်ပေါ်ဒါဒီမဲ့ဒီဘာလို့တည်းဆိုခဏကတ်ဒါနဲ့ခဏရောက်ဖြစ်တဲ့မဲ့ဒီဘာလို့ကတ်ဒါကြောင့်ဒီခဏကဒီမာနဖြစ်ကောင်းပါကျန်ထားရဟောရုပ်ရည်ဒါကြောင့်ခဏတော့ဒီနှစ်ခုကိုလည်းလောက်တာလောက်ပါမရမလို့ဒီများတော့ရဆိုတယ်ငါဘယ်လောက်မရလဲရှိရမယ်လောက်တယ်လောက်ဒီများတော့နေကြလို့ရသေးတာငါလည်းလို့ကြလို့ဆိုရှိတာပဲလောက်တယ်လောက်ရရမှာပဲဆိုတာသဘောကျဒါကြောင့်ဓမ္မတို့ကနာမာနတော့ဖြစ်တဲ့မဲ့ပြီကနာမာနမပေါ်ဘူးသူတို့ဆုံးတော့မဲ့ကြမပေါ်ဘူးလားမဲ့ကြဆုံးတော့ဝေနာမျိုးတာဟောကထာထုတ်သွားမချုပ်ဘူးလားနောက်တော့လည်းချုပ်တာကနာနေရတာဥပါဒနဲ့ချုပ်ဥပါဒနေရတာဓမ္မဘုရားရဲ့ဂုဏ်ချုပ်တယ်ဆိုတော့တဏှာဥပါဒံကံကိုချုပ်တယ်ဆိုတော့သူတို့နှစ်ခုမူတယ်လိုက်လို့မဲ့ရမဲ့တာတစ်ခါပြန်ချုပ်ဘာကြဒါပြန်အစာမားကြောင့်ဖြစ်တဲ့ဝေဒနာကိုအစာနဲ့ပြန်ချုပ်ဘာကြအစာမားကြောင့်ဖြစ်တဲ့ဝေဒနာကိုအကောင်းကိုပြန်ဖြစ်တယ်တဏှာမာနဒုတိကြောင့်ဖြစ်တဲ့သဘောကိုတဏှာမာနဒုတိကိုပြန်ဖြစ်ချတယ်သဘောကျဒါကြောင့်ဒီတဏှာမာနဒုတိဟာတဲ့ဒီမဲ့ထဲမှာမပါတဲ့အတွက်ဖြစ်ကောင်းအာတုမှုရမ်းမလားဒါကြောင့်ဓမ္မတို့ဒီဖြစ်တဲ့တွေကဒုက္ခတွေမြင်တာကဒီတဏှာမာနတွေကအမှုတွေချုပ်တာဒီတဏှာမာနတွေဖြစ်တဲ့ဥဒ္ဒကဇာတိကမရဏတွေကနိရောဓဒုက္ခစရံဖြစ်ဘူးလားဒါကြောင့်ဓမ္မတို့တဏှာမာနတွေကတဏှာဆိုတာဒုက္ခမာနဆိုတာဒီမှာဖြစ်လို့ဖြစ်နေဆိုတော့မာနလားဒုက္ခပဲဒီမှာဖြစ်နေဖြစ်နေလေအမြင်မြင်နိုင်နေတယ်အဲ့ဒါဒီဒုက္ခတွေကဖြစ်သွားတယ်ရိုးရိုးကတော့ဘုရားကြောင့်နေရတယ်ဆိုတာတော့သဘောကျမဲ့ကြောင့်သဘောကျဒါကြောင့်ဓမ္မတွေအပူဓာငိမ့်တာဘုရားကြောင့်လောက်ရမြင်ရဆိုတော့ဒီမိုက်ကိုဒါမြင်သုံးရတဲ့ခါကျတော့ဒုက္ခချုပ်တဲ့နိဗ္ဗာန်မြင်ဘူးလားမြင်တော့ဝိဇ္ဇာကြီးဘယ်လိုမြင်လာလို့ဆိုတော့အထုတ်တဲ့ယောဂီပုဂ္ဂိုလ်မြင်တာငါပြန်သိစားရအထောက်ရဘောလို့မသိဘူးလားနိဗ္ဗာန်မြင်ရတော့ကိုယ်စားရတော့ပြန်ငါကိုယ်တိုင်ရဘောလို့မသိဘူးဆိုတော့ဒီလိုခါကျတော့ငါဒီကိုသွားမှာတော့ဆိုတော့ပူရရှိသေးတယ်ဒီတောင်ကမ်းပေါ်ရောက်ပါပဲမတရားကံကံနဲ့ငါပြည့်သဘောကျအဲ့ဒီလိုကြားလိုက်တော့မတရားကံကံကနိဗ္ဗာန်ပဲမြင်တာကံကအခုတော့မြင်တာ
နောက်စစ်တွေနေကြတယ်ကမပြောရင်ကောင်းတော့ကိုယ်တိုင်ရောက်တယ်တပည့်ကြဘာလို့လဲရောက်တာလဲမတော်နဲ့ပြောတဲ့အခါဒုက္ခချုပ်လို့ရောက်ဒီလိုကကျွန်တော်မာနချုပ်လို့ဒုက္ခချုပ်လို့ရောက်ပြီကျွန်တော်မာနချုပ်လို့ဒုက္ခချုပ်အောင်လုပ်တယ်မဲ့တယ်မယ်ကျွန်တော်ချုပ်အောင်လုပ်တာသဘောကျဒါကြောင့်ဒီမဲ့ရင်ဒီဓမ္မတွေကိုကိုးရအားထားရအရွယ်သုံးမှတစ်ခါတော့ရောက်လို့အခုကားရရောက်နေတာဒီကောင်အောင်လို့ပြောမလားဒီလိုရောက်နေတာဒါမှမရတော့ဒီတိုင်းကြီးစီးရတယ်ကိုစီးလိုက်နေတယ်ဒီမဲ့ရင်မရတော့ဘူးဆိုရင်မျိုးလေတော့ဆိုရန်ကြီးလားအဘောပါကြဒါကြောင့်ဓမ္မတို့အရွယ်သုံးမှမှာတော့တတိယရွယ်ရောက်နေတဲ့ပုဂ္ဂိုလ်တွေမြန်မြန်လုပ်တာဒီလိုကဆိုရင်လည်းရမေတ္တာမသိကောင်းတော့ကျန်တဲ့ပုဂ္ဂိုလ်လည်းမြန်မြန်လုပ်အနာကိုအများနဲ့ကဘူးဆိုတော့ရင်းနေလားအများကသိသိနေတယ်ဒီရောက်တော့ဘုရားရဲ့တိုင်းအင်းကြီးရှိတော်လုပ်နေတယ်နဲ့ဘယ်တည်းလဲနော်ဒီတော့ဘုရားရှိရတော့ဆိုတော့ကောင်းရလားဒါပြန်ဓမ္မတို့လိမ္မာကျင်ရောက်ပလားမရောက်ဘူးလိမ္မာကျင်ရောက်လို့ရှင်ဒါကိုအမြင်ပေါအောင်လုပ်ထားရမလဲမိစ္ဆာမြင်ပေါအောင်လုပ်ထားပါဒါဖြင့်ဖြစ်ပြမြင်ရမရှိဖြစ်ပြကိုဖြစ်ပြဆုံးနိုင်ကြပါလို့အဲ့ဒီမိစ္ဆာမြင်အောင်စုဆိုတော့လည်းကြရှုတဲ့ပုဂ္ဂိုလ်ရမှာလေဒါတကယ်တော့ရောက်လို့ခေါ်လို့ရမြင်ရတယ်မြင်ရတဲ့ပြင်ရုပ်ကကိုယ်တိုင်ရရတာဖြစ်သွားပြီတပည့်ကြဒီမိစ္ဆာမျိုးရသိရလို့လားဒါလို့တရားဓမ္မတို့ရှင်တော်ရဲ့တရားမှာသနာမာနပင်နဲ့ဖြစ်ကောင်းတယ်ဒါကလုတ်တဲ့ထဲဒီပါလေသတ်တဲ့ကတော့ဒီအလိုလိုပြရတော့တယ်လည်းမကြည့်ဘူးလားဒါကြောင့်သနာကြောင့်ဖြစ်တဲ့အနာကိုတရားဓမ္မတို့သနာနဲ့လည်းဆက်ဆက်ရပါသနာကြောင့်ဖြစ်တဲ့မက်ပေါ်ရမက်ကလည်းဆက်ဆက်အစားကမြစ်တဲ့ဝေဒနာဘာနဲ့ဖြစ်တယ်အစားနဲ့လည်းပြန်ပြတ်စီသနာကြောင့်ဖြစ်တဲ့နိဗ္ဗာန်မိသားလို့ဆိုရင်ဖြင့်အဲဒီနိဗ္ဗာန်အောင်ပြီးတော့မက်ကလည်းသနာပဲဆိုင်တယ်သဘောကျဒီလိုတော့ဖြစ်ကောင်းတယ်ဆိုတာသဘောကျကောင်းပြီသနာမှများနဲ့လုပ်လို့ရတယ်လို့မှတ်လားသရာဂတိဝိရိယနဲ့လုပ်ကြတော့ပฏิပဒါနဲ့လုပ်ကြတော့သရာကိုကိုယ်လို့လုပ်ကြတော့ပฏิကိုအင်္ဂလိပ်လုပ်ကြရင်အဲ့ဒါအင်္ဂလိပ်၅ပါးဘုံ၅ပါးနဲ့လုပ်လို့ရပါတယ်ဘုရားရှင်လည်းဒီနှစ်ခုမူတယ်လို့ရင်တော့အလုတ်ကမှန်ရင်ပြီးတာရမလားဒါဒီကကောင်းအောင်နားလို့ဒါလည်းဒီလိုပြောကြတယ်